ရှင်နေသာသနာတော်နှစ်2556ခုနှစ်ကောဇာတက္ကရာ1385ခုတကူလပြည့်ကျော်ရှိရက်ခရစ်နှစ်2013ခုနှစ်5လပိုင်း3ရက်နေ့ညကျေးဇူးတော်ရှင်ဧကမဟာပန္တိတမုတ်ကုတ်ဆရာတော်ဘုရားကြီးဤတရားဌာနရှမ်းပြည်နယ်မြောက်ပိုင်းမူဆယ်မြို့ရှိသမင်းကြောင်းတိုင်ဝင်းအတွင်ရှိဓမ္မပူဇနိယနေရာဌာန၌မူဆယ်မြို့နယ်ကောဇဂံအတွင်သရင်သုံးနေထိုင်တော်မူကြကုန်သောဖရာမှုရှိသောတန်ဃာတော်အရှင်သူမြတ်အပေါင်းတို့အားဥထိပ်ပန်ဆင်လျက်မြို့မိမြို့ဖလူကြီးမင်းများအားအမှုထား၍ဖရာမှုရှိသောတန်ဃာတော်ရှင်သူမြတ်အပေါင်းတို့အားဥထိပ်ပန်ဆင်လျက်မြုပ်မိမြုပ်ဖလူကြီးမင်းများအအမှုထား၍ကာယကံမေတ္တာရှင်ဖောင်ဒေးရှင်းမူဆဲအသင်းကြီးဤဒုတိယအကြိမ်မြောက်ကျေးဇူးဆက်တရားပွဲစရုပ်ထညာဓမ္မဒါနကုသိုလ်ရှင်များဖြစ်ကြသောကာယကံမေတ္တာရှင်ဖောင်ဒေးရှင်းအသင်းနှင့်တကားတရားနာကြွရောက်လာသောသူတော်ကောင်းအပေါင်းတို့မှစုပေါင်းလှူဒန်းပြုလုပ်အပ်သောဓမ္မပူဇနိယကာလအခါသမယ၌တရားတော်နာကြွရောက်တော်မူလာကြကုန်သောယောဂီသူတော်စင်များအလုံးစိတ်ချမ်းသာခြင်းကိုယ်ချမ်းမာခြင်းပြည့်စုံစွာနှင့်ဦးဇင်းတို့ဟောပြောပြသမဲ့သစ္စာတရားများကိုနားလည်နားနိုင်ကြပါစေ။နားတဲ့အတိုင်းလည်းသိကြပါစေ။သိတဲ့အတိုင်းလည်းဒီဘဝဒီခန္ဓာမစွန့်ကြခင်ကိုယ်ဒုက္ခကိုလက်စသိမ့်အောင်ကြင်ကြံကြိုးကုတ်ပွားများအားထုတ်နိုင်ကြပါစေလို့ရှိဥစွာမေတ္တာပို့သပေးလိုက်ပါတယ်နော်သစ္စာတရားတော်တို့ကိုဟောကြားရ၌သိရန်မှန်ကမကြံရအောင်လုံးဝစုံလင်အကုန်အစင်သိမြင်တော်မူသောသဗ္ဗညုတဉာဏ်တော်ရှင်ဗုဒ္ဓံမြတ်စွာဘုရားရှင်ကိုရောမြတ်ကြီးဤဂုံတော်ကျေးဇူးတော်မြတ်စွာဘုရားရှင်ကိုရောမြတ်ကြီးကောင်းစွာဟောကြားဆုံးမတော်မူခဲ့၍ဆုံးမတော်မူသည့်အတိုင်းလိုက်နာကျင့်ဆောင်သောပုဂ္ဂိုလ်အပေါင်းတို့အားကျင့်ဆောင်သူတို့အလျောက်အခါမလင့်သောအကျိုးကျေးဇူးအထူးတို့ကိုပေးစေတတ်သောဓမ္မံတရားတော်မြတ်တို့ဤဂုံတော်ကျေးဇူးတော်မြတ်စွာဘုရားရှင်ကိုရောမြတ်ကြီးဤအဆုံးအမဓမ္မဒေသနာတော်တို့အားယနေ့နှစ်ပေါင်း2556ခုနှစ်တိုင်တိုင်အတွန့်ရှည်တည်တံ့ခိုင်မြဲအောင်အစဉ်အဆက်ထိမ့်သိမ့်ဆောက်ရှောက်တော်မူလာကြကုန်သောသံဃံသံဃာတော်မြတ်အပေါင်းတို့ဤဂုံတော်ကျေးဇူးတော်နှင့်တကားဦးစင်အားဤသစ္စာလေးပါးမြတ်တရားတော်တို့ကိုကိုယ်တိုင်လည်းနာကြားသိရှိနိုင်အောင်ယောဂီအပေါင်းသူတော်ကောင်းတို့အားလည်းယခုကဲ့သို့တဖန်ပြန်လဲဟောပြောညွှန်ကြားပြသနိုင်အောင်နိဗ္ဗေလံပြတွင်သင်ဆုံးမပေးတော်မူခဲ့ကြသော
ဘဝတပါးသို့ကွယ်လွန်အနိစ္စရောက်သွားကြပြီဖြစ်သောမွေးတဖခင်ဂျေဇုရှင်နှင့်မွေးသမီးခင်ဂျေဇုရှင်ကြီးတို့၏ဂုံဂျေဇုဆရာသခင်ဖြစ်တော်မူသောဂျေဇုတော်ရှင်ဧကမဟာပန္တိတမောဂုတ်ဆရာတော်ဘုရားကြီး၏သီလဂုံတမာတိဂုံပညာဂုံတို့အားပူဇော်သောအဖြစ်၎င်းဂျေဇုစတ်သောအဖြစ်၎င်း ဥစဉ်မျက်မှောက်သို့ယနေ့တရားနာကြွရောက်လာကြသောတန်တရာဤဆွေတော်မျိုးတော်အပေါင်းတို့အားဂျေဇုဆတ်သောအနေနှင့်ဟောကြားသွားမည်ဓမ္မဒေသနာယဓမ္မပူဇနိယဓမ္မဒါနကောင်းမှုနိဗ္ဗာန်စုနတ်လူသာဓုခေါ်စေသော အလုံးသောသူတော်ကောင်းအပေါင်းတို့လေမိမိတို့ရဲ့မမိတ်မလေးရောမပေါ့ဆသောတတိမလျှော့သောဇွဲလုံးလာဝရိယကိုလက်ကင်ထားပြီးတော့ယခုလိုမရစဘူးအရာထူးနေတဲ့ဘဝဒုက္ခလေးကိုမိမိရော့ရော့ပေါ့ပေါ့ဆဆနဲ့အချိန်မကုန်စေဘဲနဲ့သူတော်ကောင်းတရားကိုပွားများနိုင်အောင် 조사자봐လို့လေးစားစွာနဲ့တိုက်တွန်းပါတယ်เนาะမှန်ပါဗျာကဲအားလုံးအချင်းနေရမနေ့ကတော့ကိုကြီးတဲမှာအပြည့်ပေါ်နေเนาะအဲ့တော့ယာတိကိုကမိုးယာတိဖြစ်ချင်းကြောင်းเนาะအကြောင်းမကောင်းရင်မကောင်းပါဗျာအကြောင်းမပြည့်စုံရင်ပြည့်စုံနေပါဗျာအဲ့ဒီမှာဦးဇင်းတို့ဆင်ခြင်မှု ငါတို့သူတော်ကောင်းအလုပ်လုပ်နေတာပဲဘာလို့ဒီလိုဖြစ်တာလဲဆိုတော့ကိုလုပ်ချင်တိုင်းလုပ်လို့မရတာလုပ်ခွင့်မသာတာသူတော်ကောင်းတို့ဦးဇင်းတို့မှာထောက်ပံ့ထားကြတဲ့အတိတ်အကြောင်းနေလဲရှိတယ်ဟုတ်ပြီနော်အတိတ်အကြောင်းကကံအတိတ်အကြောင်းကဘာလဲ တခါပြစ္ဆုတ်ပံမှာအတိတ်ကအထောက်ပံ့ကံပြစ္ဆုတ်ပံမှာပေါင်းသင်းလာတာကစိတ်ကံရယ်စိတ်ရယ်ဥဒုရယ်အကြောင်းဘယ်နှပါးရှိလဲမနေ့ကအကြောင်းကိုမေးတာပညာရှိလေးကနော်တထေသာပညာရှိအငယ်လေးကအကျိုးစီးပွားရဲ့ပါလဲအကြောင်း အဲ့တော့ဦးဇင်းတို့ဗုဒ္ဓဘာသာဝင်တွေဟာအထူးသိရမှာကကိစ္စတစ်ခုပေါ်တိုင်းပေါ်တိုင်းမှာအကြောင်းကိုသုံးသပ်နိုင်ရပါဘူး။ဘာကိုသုံးသပ်နိုင်ရမလဲ။အဲ့ဒါဗုဒ္ဓရှင်ဗုဒ္ဓဖျားရှင်ရဲ့လမ်းစဉ်ကိုလမ်းမှန်ကိုရှောက်ချင်တဲ့ပုဂ္ဂိုလ်တိုင်းအကြောင်းမှန်ကိုသုံးသပ်နိုင်အောင်ကြိုးစား။ဟုတ်ပြီနော်။အဲ့တော့ ဦးဇင်းတို့တော်ကောင်းတို့မှာကဒီနေ့ထိတွေ့ကြုံတွေ့နေရတဲ့လောကရန်အားလုံးကိုရင်ဆိုင်နေရတဲ့အခါမှာဒါဒီနေ့ဒါဒီကိစ္စဆိုလဲလောကရန်ပဲမှန်ပါဘုရားဟုတ်ပြီနော်အဲ့လောကရန်တွေကဘယ်ရိုက်ခတ်လာမလဲကံကလည်းရိုက်ခတ်လာမယ်စိတ်ကလည်းရိုက်ခတ်လာဥရုကလည်းရိုက်ခတ်လာအာဟာရကလည်းရိုက်ခတ်လာအော်မိုးတွေရောနေတာဖြစ်မှာဖြစ်ပါတော့မလားဖြစ်မှာဖြစ်ပါတော့မလားတိတ်မှာတိတ်ပါအောင်မလားစိတ်
အများလာတယ်။ဒုက္ခဆိုတာအကုသိုလ်။ဟုတ်ပြီနော်။အရေးပေါ်လှုပ်တတ်ကြမယ်ဆိုအလုံးဝိုင်းပြီးတော့မုန်းနိုင်မင်းကြီးကိုပြုပြုထားသမျှကုသိုလ်တွေအမျှဝေးမေတ္တာပို့တစ္ဆာဆိုဟုတ်လား။ဒီလိုဆိုတော့ကုသိုလ်တွေမျှဝေပေးလိုက်တော့အေးချမ်းသွားတော့အချိန်မီတားနိုင်တာပေါ့။သို့တော့သူရွာမယ်ရိုးမိုးကတော့ရွာကိုရွာမယ်အဲ့တော့မိုးရွာတာကတော့အပြစ်မဟုတ်ပါဘူးမိုးမရွာလို့တောင်ရေငတ်နေတာကိုနော်အဲ့တော့ကိုဖြစ်ချင်တာတခုတည်းအတွက်တော့အများဆင်းရဲမဲ့အလုပ်ကိုမလုပ်တာကောင်းပါတယ်ကဲကောင်းပြီအဲ့တော့ဆင်ကျင်တတ်ဖို့လို့မလုပ်တတ်ဖို့ဆင်ကျင်တတ်ဖို့ပါဗျာကံရဲ့စိတ်ရဲ့ဥရုရဲ့အာဟာရပြောအကြောင်းတရားဘယ်နှပါလဲ7ပါးပါဗျာအဲ့တော့
ဦးဇင်းတို့တို့ရောကောင်းတို့တို့တွေဟာတန်တရားတစ်ခွင်မှာဒီလိုအကြောင်းတွေကိုခိုင်ခိုင်လုံလုံသိခဲ့ခြင်းမရှိဘူး။ဒါကြောင့်သူ့ချစ်သားတွေကိုမြတ်စွာဘုရားရှင်ကိုရောဘေကကြီးကမေးတယ်။ချစ်သားတို့တဲ့မင်းတို့ခန္ဓာအကြောင်းတရားတွေများသုံးသပ်ကြသလားကွ။ဒီလိုဥပုံနေတွေဆိုမေးလိရှိတယ်။နော်ဒီနေ့ဥပုံနေဟုတ်ရ။နော်အဲ့တော့ဒီလိုဥပုံနေတွေမှာဘုရားကသူ့တပည့်တွေမေးတယ်ခန္ဓာအကြောင်းတရားတွေသုံးသပ်လိရှိသလား။ဆိုအကြောင်းတရားတွေဆိုတာဘာတွေလဲဆိုတော့ကြည့်လေ။အခုသတော်ကောင်းတို့ရထားတဲ့ခန္ဓာရတာတော့ဒီခန္ဓာကြီးဒီမလွဲမသွေကြုံတွေ့ရမှာကဇရာမရဏ။အိုခြင်းသိခြင်းကလွတ်မလား လွတ်ပါဘူးဗျာ။ကြုံရမှာလားမကြုံရဘူးလား လွတ်ပါဘူးဗျာ။အလုံးသိပြီသားနော်။လွတ်ပါဘူးဗျာ။အဲ့တော့ကြုံရမှာဆိုတော့အဲ့ဒီဇရာမရဏသည်တဲ့ဘယ်သူကြောင့်ဖြစ်တာလဲလို့အကြောင်းရှာရင်နဲ့လွတ်ပါဘူးဗျာ။အဲဒါကိုစဉ်းစားဇရာမရဏဘယ်သူကြောင့်လာတယ်လဲလို့မေးရင်ဇာတိကအကြောင်းဇရာမရဏအကျိုးဖြစ်ချိန်တန်ရင်ဖြစ်တယ်ရက်ချိန်တန်ရင်ဖြစ်တယ်အဲ့တော့အကြောင်းတရားအမှန်ကိုရှာတတ်မှလမ်းမှန်လျှောက်လို့ရမှာမှန်ပါပါဘုရားဇရာမရဏဘယ်ကလားအဲ့တော့တတော်ကောင်းတို့အိုလာတာဖန်ဆင်းရှင်ကြီးတွေကြောင့်လားမှန်ပါပါဘုရားတကောရှင်ကြီးတွေကြောင့်လားမှန်ပါပါကဲတင်ရှင်တွေကြောင့်လားမှန်ပါဗျာ။အာနတ်တွေကြောင့်လားမှန်ပါဗျာ။ဟာဘိုးတော်တွေကြောင့်လားမှန်ပါဗျာ။အိုခြင်းတရားနဲ့သေခြင်းတရားပြော။အိုခြင်းတရားနဲ့သေခြင်းတရားဒီအိုသေဆိုတဲ့တရားတွေတတဝတိုင်းမှာရှိမရှိ?ရှိပါဗျာ။ဟောဒီလိုကြည့်တာဒီလိုကြည့်တာငါတယောက်တည်းအိုနေတာလားခန္ဓာရှိသူတိုင်းအိုနေတာလားဒါနိယာမတရားဘသူမှရှောင်လွဲလို့မရပါဘူးဗျာ။အိုခြင်းရဲ့သေခြင်းရဲ့ဒီမှာတော့ဇရာမရဏပဲရေးထားတော့အိုသေလို့ပဲပြောကြလို့မရပါဘူးဗျာ။အိုခြင်းရဲ့သေခြင်းအဲ့ဒီအိုသေဖြစ်ခြင်းရဲ့အကြောင်းတရားကမရပါဘူးဗျာ။ဇာတိတဲ့အမိဝန်းကောင်းမှာပြိသိရိနေခဲ့လို့ဒါဖြင့်ဒီဇာတိရလာတာကောအမိအဖေကြောင့်လားမရပါဘူးဗျာ။မပြန်လို့အောင်ပါနော်အကြောင်းကျိုးသိအောင်လို့ဆိုတော့တချို့ကပညာမဲ့တဲ့အကြမ်းမြင်မရှိတဲ့လူတွေကဘဝမှာအဆင်မပြေတာတွေများလာရင်အမေအဖေပြစ်တင်တယ်။ဟုတ်ပြီနော်။မှန်ပါပါဘုရား။သူ့ကြောင့်ငါ့ကြောင့်အမေတို့ကြောင့်အဖေတို့ကြောင့်မပြောဘူးလား။မှန်ပါပါဘုရား။အေးအဲ့ဒါအကြောင်းရင်းရှာကြည့်တော့ဇာတိဘယ်ကလာတော့ဆိုတော့မှန်ပါပါဘုရား။ကမ္မဘဝ။ကမ္မကစေတနာ။နော်ဘဝကယက်တီမှုသူတို့နှစ်ခုခြုံပြောရင်ဘဝဖြစ်ကြောင်းကံလို့လည်းမှတ်ထားမှန်ပါပါဘုရား။ဒါတဲ့ဘဝဖြစ်ကြောင်းကံပါဘုရား။လက်ရှိဘဝယက်တည်မှုလည်းဒီကံပဲမှန်ပါပါဘုရား။နောက်ဘဝကိုဖြစ်ပေါ်စေတာလဲမှန်ပါပါဘုရား။ကျင်းတဲ့တော့မှန်ပါပါဘုရား။အဲ့တော့ကံนี่သူတော်ကောင်းတို့ပြုထားခဲ့တဲ့ကာယကံဝစီကံမနောကံအဲ့ဒီကာယကံဝစီကံမနောကံကြောင့်ကုသိုလ်တွေလည်းဖြစ်တဲ့မှန်ပါပါဘုရား။ဟောဒီနေ့ဆိုရင်ဒါတရားနာပိသအပေါင်းနဲ့တရားဟောဓမ္မဂရိကာတို့ရဲ့အကုသိုလ်ကြောင့်တရားဟောကွင်းပြောက်သွားဟောအကြောင်းကံဘုရားတို့ကျွတ်တော့ပေါင်းပြီးဖြတ်ခဲ့ဘူးမှာဘူးဗျာဟမ်မနေ့ကဆိုရင်ဒီနေ့လုံးဥသူမင်္ဂလာတရားပွဲပိတ်ထားတော့တရားနာပိသတွေလည်းမလာရအောင်ကျုပ်လည်းမဟောအောင်အဲ့ဘူးကြောင့်ဒီမှာဒီကံนี่เนาะဒီဘဝယက်တည်မှုတွေအကြောင်းအကျိုးတရားတွေဟာဒီကံတွေကသူတော်ဘာကိုပိတ်ပင်ခဲ့တားမြစ်ခဲ့နှောက်ရှက်ခဲ့ကန့်ကွက်ခဲ့အခုကျသူတော်ဘာလို့စိတ်ထဲမှာမကြည်နိုင်ဘူးမနေ့ကွာတညာဟုတ်ရဲ့သားနဲ့ဒီနေ့ဘယ်လိုဖြစ်သွားလဲဘယ်လိုမှမဖြစ်ဘူးကံကအကျိုးပေးလာပြီဟမ်ငါတို့လုတ်ခဲ့တဲ့ဗယံဗရာတတ္တိတွေဒီနေ့ဒီဆက်ဝိုင်းစခိုင်းတာအဲ့ဒါဗယံဗရာတတိတွေအခုစိတ်ကွာခမရတို့စိတ်ကွာအခုကောင်းလိုက်ခန်းနေကောင်းညီမကောင်းတာဟုတ်ကဲ့လားအဲ့ဒီအကျိုးပေးတွေကလက်ရှိကိုခံရပြီဆိုတော့မကျေနပ်တော့ကျေနပ်တယ်မကျေနပ်ဘူးဆိုတာကဒီဘက်ကညံနဲ့ရှင်မှဒီလောကဓာတ်ကိုကြော်နိုင်တယ်ညံနဲ့မရှင်မကြော်နိုင်ဒီနေ့ကသရာဟုစမ်းတာမူဆယ်မြို့မှာတရားအဟုတ်လိုချင်တာဘယ်နှယောက်ရှိလဲဆိုနောက်ဆုံးတော့ဒါပဲရှိတာမှန်ပါဗျာမနေ့ကပိဋကတ်ကြီးကိုသွားမဲ့မနေနဲ့မှန်ပါဗျာ
နော်ဟိုကရောရိတ်လိုက်ဘာသာရိတ်လိုက်လာတာဟမ်မိုးရဲလေတဲ့ကျတော့ပျောက်ကိုရောဆိုတာအဲ့ဒါပဲရှင်းလားတကယ်တရားကိုနှစ်နှစ်ကာကလိုချင်တဲ့လူကြဟိုဘာဖြစ်ဖြစ်ဟိတ်သွားမှာဘယ်နှဟော့ဟော့နာမှာဟမ်တော်ပါလားဒီမှာလေးစိတ်ခုခမဲတို့စိတ်တဲ့ခွန်အားတွေကြောင့်တရားနာကံကတော့ဖျက်ချလိုက်ကံကလည်းဖျက်ပြီးဥရုကလည်းဖျက်ပြီးအခုစိတ်နဲ့အာဟာရကခမဲတို့အထောက်ပံ့ပေးနေတယ်ငါတို့မှသွားနိုင်လာနိုင်ရှိမရှိရှိတယ်အခုမိုးတိတ်နေတယ်ဘယ်နာနာဘယ်နာဟော်ဟော်နာနိုင်တဲ့တတ်တည်းလဲရှိတယ်ဆိုတော့မှအာဟာရနဲ့စိတ်ကဆောင်လိုက်တဲ့ဒီမှာတရားနာခြင်းနဲ့တရားတရားစိတ်ရှိသူတက်တက်သားလေးဘာပဲပြောပြောဒီနေ့ဒါလက်ရွေးစင်နေကျင်းလားကျင်းပါပါခင်ဗျာသဘောပေါက်သလားအဲ့ဒါအကြောင်းတရားတွေနော်အနောက်ရှက်ဆိုတာတော့ဘယ်လိုလမ်းစဉ်မှာဖြစ်ဖြစ်ရှိနေတာဘာလို့ရှိတာလဲလို့မေးရင်ပြုခဲ့တဲ့အကြောင်းမစင်ကြဲခဲ့လို့ပြောအကြောင်းမစင်ကြဲလို့ရှင်းတယ်နော်ရှင်းပါပြီခင်ဗျာဦးစင်းကဒီပြိဿသမသမုတ်ပတ်တရားတော်တွေသိအောင်ရှေ့ဆောင်လမ်းပြပေးခဲ့တဲ့ခမဲတော်ကြီးမေတော်ကြီးကတခါဟောကြားပေးခဲ့တဲ့ဆရာတော်ဥဒမိတ်တရအရှင်မြတ်ပေါ့လေခုမရှိတော့ပါဘူးဦးစင်းတို့ဆယ်တန်းအောင်ပြီးခဲ့ကန်83ခုနှစ်ကပြိဿခန္ဓာဝင်ချသွားပြီအဲ့တော့ဒီဆရာတော်တွေကျေးဇူးကိုခုလို့လောကရန်နေကြုံတဲ့ခါတိုင်းအောင်းမေးပြီးကြည်နှက်ဩဒီလိုသိနေတော့နောက်ထပ်အကုသူတွေလို့ออกมาကြောက်ဟင်သဘောပါလားဒါအတိတ်ကအကုသူရှိကြလို့အကုသူကအကျိုးပေးရဘယ်သူလို့ဆိုဆရာတော်လားတရားနာလားဆိုတော့အားလုံးရဲ့အကြောင်းတရားတူတူယောက်ထဲကြောင့်ဖြစ်နေတာမဟုတ်ဘူးရှင်းတော့ရှင်းပါပါဟိုဒီနေ့မြန်မာနိုင်ငံအရေးဆိုတော့ဟိုနေရာလဲတောက်တခေါက်ခေါက်ဒီနေရာလဲတောက်တခေါက်ခေါက်တပြီလုံးမကျင်တတ်ဘူးဒါပေမဲ့တပြီလုံးခံဘာဖြစ်လို့တပြီလုံးလှုပ်လာတဲ့အကြောင်းပြောပြောကန်တူအကျိုးပေးကြားညတ်တယ်များမထင်နဲ့ရှင်းလားငါအဲ့လောက်မဆိုးပါဘူးလို့များခင်ဗျားတို့ထင်ကြသေးလားကျေနပ်လားအေးဒါတော့တို့ကအကြောင်းတရားတွေပေါ်တိုင်းဒီအကြောင်းကိုဆင်ခြင်ပါဒါလေးပြောခြင်းလားအပေါင်းသင်မလွဲစေနဲ့ဘာမလွဲစေနဲ့အပေါင်းသင်လွဲတယ်ဆိုတာအာယောနိသောမနတိကာရနှလုံးသွင်းလွဲတာနှလုံးသွင်းချော်တာဟိုလူအပြစ်တင်ဒီလူအပြစ်တင်ဟိုလူရှုံချဒီလူရှုံချဟိုလူပုတ်ခတ်ဒီလူပုတ်ခတ်ထမင်းရေဘူးလားရှာလွဲ့တို့ပမာအချင်းဟမ်ပြဿနာတစ်ခုတည့်ရင်ကိုးကြောင်ကိုမဟုတ်ဘူးအလုတ်အောင်မြင်သွားရင်ငါကြောက်ကျင်းလားကျင်းပါဘူးတွေ့လားမိုးလင်းသွားပြီငါသစ္စာဆိုတာဩသဘောပါလားကောင်းသွားရင်ကိုးကြောင်ဆိုးသွားရင်မင်းတို့ပြောတဲ့အတိုင်းကွာမလုတ်ပါနဲ့လို့စကြတဲ့မိုးတွင်းမှာဆိုနေမှာသဘောပါလားအကြောင်းဗျအကြောင်းနော်အကြောင်းကောင်းမှသဘောပါပါဗျအကြောင်းမကောင်းရင်သဘောပါပါဗျအဲ့တော့ဒီဇာတိအခုခင်ဗျားတို့ရရှိထားတဲ့ဇာတိခန္ဓာကြီးကဘယ်သူကြောင့်လဲတဲ့သဘောပါပါဗျအဲ့ဒီကမ္မဘဝကတော့ဘယ်သူကြောင့်ဖြစ်တာတော့ဆိုတော့သဘောပါပါဗျအဲ့တော့ဥပါဒံကြောင့်ဆိုတာဥပါဒံဆိုတာစွဲလန်းတာဆွေးနွေးတော့အခုသူတော်ကောင်းတို့မှာအသီးသီးကိုကိုကိုမပြတ်သုံးသက်ကိုမှာကောင်းတဲ့အစွဲလေးတွေလည်းရှိတယ်လို့မကောင်းတဲ့တတ်ခြင်းဖြတ်ခြင်းခုတ်ခြင်းလှီးခြင်းဝိုက်ခြင်းမရှိဘူးလားရှိပါတယ်ဗျာနင်ဒီလိုလှုပ်လိုက်တာအာဒါဒီလိုလှုပ်ရင်မျိုးမျိုးမြတ်မြတ်ရမတူတော်စိတ်ကအပြည့်ဟုတ်လားမဟုတ်ဘူးလားဦးဇေယျတော့ကိုကိုကိုပဲသုံးသက်တယ်နော်သူများကိုသိပ်အပြစ်မတင်ဘူးအခုတဖြည်းဖြည်းစိတ်ထဲမှာပိုးပိုးပြီးရှင်းရှင်းလာလာနေရှိတယ်အစင်မပြေမှုတွေကြုံတိုင်းဩမင်းညံ့တာဒီကိစ္စကဒါကံကြောင့်
ဒီကိစ္စကတော့ဒါဝရိယကြောင့်မင်းဝရိယညံ့လို့ဒီလိုခံရတာဟုတ်ပြီနော်ကိုသုံးစရာဆွဲစရာကိုလို့လိုအပ်တဲ့ပစ္စည်းတွေကိုကကိုစနစ်တကျဝါယာမစိုက်ပြီးထည့်လာခဲ့ရင်ဘယ်နေရာရောက်ရောက်ကို့အတွက်အဆင်ပြေမှာအခုတော့ဟိုကသုံးချင်လည်းရှိမရှိတော့ဒါသုံးချင်ပြီရှိမရှိအရင်တော့တော့တပည့်တွေငေါက်တာပေါ့အင်းတို့ကောင်တွေအသုံးကြောက်တာအများအန်းသုံးနေတာမသိဘူးလားတော်တော်ခက်တဲ့ကောင်တွေကွာကိုလုံးကဘုမဟုတ်တော့မိကြည့်သူတို့ဩအေးဟုတ်တယ်ငါပေါ်သွားတာဟုတ်ပြီနော်ကံရဲ့ညံရဲ့ဝရိယရဲ့ညံနေလို့လားဝရိယယော့သွားလို့လားဒါလေးဆင်ကျင်တာဟုတ်ပြီနော်အဲ့တော့အခုတို့ကအကြောင်းကိုဆင်ကျင်ကြည့်တော့ဒီဥပါဒံမှာကိုယ်စိတ်အစွဲလန်းကိုကိုပြန်စစ်ကောင်းတဲ့စိတ်ကလေးတွေနူးညံ့တဲ့စိတ်ကလေးတွေရှိသလိုဒီမှာမေတ္တာရှင်အဖွဲ့ရှိတော့မြတ်တရှင်ဆရာတော်ပြောသွားတာလေးဥစဉ်သတိရလို့ပြောဦးမယ်တပည့်တော်ဦးတဲ့သူတို့ကချောက်ချောက်သာပြောနေကြတာတဲ့တပည့်တော်ငငယ်လေးကလေးကဘသူ့ဘောမှာမကောင်းတဲ့အကြံမကြံဘူးတဲ့အလွန်စိတ်ကောင်းရှိတဲ့လူပါတဲ့သူကသူပြောသွားဟုတ်တယ်ဆရာတော်နဲ့တွေ့တိုင်းကောင်းသောစကားကိုပဲဆိုတယ်ဥစဉ်ကိုမေတ္တာနဲ့ရှင်တဲ့စကားကရုဏာနဲ့ရှင်တဲ့စကားအမြဲတမ်းတွေ့တိုင်းပေါ့လေကိုနဲ့တွေ့တယ်အဲ့တော့ဆရာတော်ဟုတ်တယ်ကောင်းသောစိတ်နဲ့ပဲရှင်းဒါပေမဲ့မကောင်းတာတွေလည်းလာကြုံနေရဘာဖြစ်လို့အတိတ်ကအကြောင်းရှိဟုတ်ကဲ့လားအဲ့တော့အတိတ်ကအကြောင်းရှိတယ်ဆိုတော့ကိုယ်ဆော်မဲ့တီးမဲ့လူများလာကြီးလားဆိုတော့များတာပေါ့ဆရာတော်လက်ဝတ်ပွဲသိကြိုက်မေတ္တာရှင်ဆရာတော်လေတို့ညီကိုရင်းညီကိုရင်းဟောပြလို့ကြိုက်လာတယ်တပည့်တော်တော့ကြည်ရဘူးလို့နော်အဲ့တော့အဲ့ဒါတပည့်တော်တို့ပြန်ကြည့်ရင်ရှင်ဗျာလို့ဒါလေးတွေဒါလေးတွေဒီဥပါဒံတတ္တိတွေတပည့်တော်တို့ခံနေရတယ်လက်ရှိမှာရှိနေတဲ့ဥပါဒံတွေကိုတပည့်တော်တို့လွတ်အောင်ယုံမှရမယ်ဟုတ်ပါလားမှန်ပါပါကိုယ်စိတ်ကိုပြန်စစ်ကြပါဟုတ်ပြီနော်သို့တော့ကိုယ်စိတ်ကိုပြန်စစ်တဲ့အခါမှာမညာမိဖို့အရေးကြီးတယ်ညာတဲ့အပြစ်ထဲမှာကိုယ့်ကိုယ်ကိုညာတာအပြစ်ကြီးဆုံးရှင်းလားရှင်းပါဘူးဘာလို့သူများညာတာကဒေအိုးရောက်ယုံပဲရှိမှာကိုယ့်ကိုယ်ကိုညာတဲ့လူကနိဗ္ဗာန်မရောက်တော့ဘူးဟောဟင်ဒေအိုးမရောက်မှဒေအိုးရောက်မှနဲ့နိဗ္ဗာန်မရောက်မှဘယ်ဟာပိုကြောက်စရာကောင်းကြမ်းမထားဦးဒီနေ့ဒေဝိုးရောက်သွားတဲ့အဇာတတလွတ်တန်တဲ့နိဗ္ဗာန်သွားမှာမှန်ပါပါဘုရားဒေဝရလွတ်တန်တဲ့နိဗ္ဗာန်သွားမှာမှန်ပါပါသူ့ကြောင်းနဲ့သူပြည့်စုံရှိပြီသားမှန်ပါပါဂျင်းနဲ့သလားဂျင်းပါပါဘယ်မရောက်မှကြောက်အောင်မှာအေးဒီနေ့အာကုသိုလ်ဓမ္မန္တရေအာကုသိုလ်ကြီးတွေဓမ္မန္တရေဆိုတာသူများတရားသိမြင်ရေးကိုအနောက်ရှက်ဖြစ်သွားမှာတရားသိရေးမှာခံတားမှုဖြစ်သွားမှာ၄ဟာအလွန်ကြောက်เสียကောင်းတဲ့အနေအကြီးဆုံးတမန်တဲ့အကုသူတွေနိဗ္ဗာန်မရောက်နိုင်တော့ကျင်းလားကျင်းပါပါအဲ့တော့တမန်တဲ့ဖြစ်မသွားအောင်အကုသူအလွန်ကြုံမဖြစ်အောင်ဒီမှာအမြဲတမ်းဆင်ကျင်ပြီးတော့အခုကြံကြုံတွေ့နေရတဲ့လောကဓာတ်ဆိုးတွေကြုံတိုင်းကြုံတိုင်းငါတို့မှာဥပါဒံဆိုးတွေရှိတယ်လို့မှတ်ထားကဲခင်ဗျားတို့ရိုးရိုးလေးပြောမယ်ကိုရိုက်တဲ့လူကိုပြန်မရိုက်ချင်ဘူးလားရိုက်ချင်ပါဘူးခင်ဗျာကိုဆဲတဲ့လူရောဆဲချင်ပါဘူးခင်ဗျာအကုသို့ဓာတ်ခံနေရရှိတယ်အပြည့်အမဲဟမ်တို့ကမဟုတ်မခံလှုပ်လိုက်သေးတာရှင်းလားရှင်းပါတယ်ခင်ဗျာအေးအဲ့ဒါဆက်ဆက်ထိပခံတဲ့ပုံကိုယ်တွေဆိုတာအထဲထဲမှာမာနာလည်းရှိတယ်ဒေါသလည်းရှိတယ်အိတ်သာမစ္စရိယလည်းရှိတယ်အဘိဇ္ဇာရာဘာသာလည်းရှိတယ်မကောင်းတဲ့အညစ်အဆိုးတွေဒီမှာအကုန်ရှိနေတယ်မှန်ပါပါဘုရားအဲ့တော့ဒီကံကိုခြေလှယ်ထားတာဘယ်သူတို့ဥပါဒံပါဘုရားတနေ့တနေ့ကောင်းတဲ့ကံလောက်တာနဲ့မကောင်းတဲ့ကံလောက်တာဘယ်နည်းများမှန်ပါပါဘုရားစဉ်းစားပြောလိုက်တဲ့ဝစီကံထဲမှာစေတနာမေတ္တာအပြည့်နဲ့ပြောလိုက်တဲ့ဇာခာနဲ့ကြောက်ချခြင်းနဲ့ဇာခာအမှုမဲ့မှပမ်းမဲ့ပြောတဲ့ဇာခာစစ်ဆေးကြည့်ချိန်ထိုးကြည့်မှန်ပါပါရှင်းတယ်နော်ရှင်းပါပါ
အဲ့တော့အကြောင်းဘဝယက်တီမှုကံနေရှိမရှိအဲ့ဒီကံနေဘသူကြောင့်ဖြစ်တာတုံးဆိုတော့ဥပါဒံအစွဲတွေကြောင့်ဖြစ်တာအဲ့ဒီဥပါဒံဘသူကြောင့်ဖြစ်တုံးတဏဆိုတာနှစ်သက်မှုလိုချင်မှုချစ်ခင်မှုဆိုတာကိုဖြစ်ချင်တာဥစားပိမှုဒီလိုလေးမှတ်ထားဘာလဲကိုဖြစ်ချင်တာဥစားပိလို့တဲ့လူဟာကုသိုလ်မှလည်းမသိတော့ဘူးအလွယ်လွယ်ချော်ချော်တွေမလုပ်ဘူးလားလုပ်ပါတယ်ခင်ဗျာဒီတဏမထာဘာဥစားပေးတာကိုဖြစ်ချင်တာဥစားပေးတာကိုလိုချင်တာကိုရချင်တာဥစားပေးတာရှင်းသလားရှင်းပါတယ်ခင်ဗျာလမ်းမှန်ရှောက်နိုင်အောင်မစူးစားဘူးအဲ့တော့တကယ်ဗုဒ္ဓဘာသာဝင်သူတော်ကောင်းတွေဆိုရင်ငါတို့ကမနဲ့လင်းလာအိယာဒါကနေအိယာဝင်အထိကိုယ်မှာဖြစ်တဲ့ကာယကံဝစီကံမနောကံမနေ့ကပြောတယ်သူစရိုက်၃ပါးပွားများရမယ်မပြောဘူးလားအေးသူစရိုက်၃ပွားကိုမပြင်းမိဆိုတာမနေ့အိယံထကလေးကရင်ကိုယ်စိတ်ကိုမပြတ်အချိန်တိုင်းဆုံးမထားငါပြောသောစကားသည်မှန်သောစကားကောင်းသောစကားအကျိုးရှိသောစကားများသာဖြစ်ရမယ်ငါကြံတဲ့အကြံသည်မှန်တဲ့အကြံကောင်းသောအကြံအကျိုးရှိတဲ့အကြံသည်သာဖြစ်ရမယ်သူ့အလိုလိုက်လို့မရဘူးအဲ့တော့ဝတ္ထုလေးနဲ့တွဲပြောမယ်ပရိသတ်သမုတ်ပတ်နဲ့နော်အဲ့တော့မြတ်စွာဘုရားရှင်ကိုရောင်မြတ်ကြီးရာဇဂိုပြီမှာသရင်သုံးပြီဝေလူယုံကျောင်းမှာသရင်သုံးပြီနေတော့ဖြစ်ပြခဲ့တဲ့ကိစ္စတခုရာဇဂိုပြီကတထေသာ၂ယောက်ဘုရားတရားကိုနာပြီးတရားဝတ်သင်္ကန်းဝတ်တယ်ပရိသတ်သမုတ်ပတ်ကိုဇောင်းပြီးဟောမယ်ဝတ္ထုတော့ခပ်ပါပါပဲပေါ့နော်အဲ့တော့ဘုရားတရားတော်နာပြီးတော့မှငါမယုံကာမဂုံအလုပ်တွေကိုစွန့်ခွာပြီးတော့တန်တရားလွတ်မြောက်ကြောင်းအထုတ်မယ်ဆိုသင်္ကန်းဝတ်တော့ဒီမှာမောင်ဖြူနဲ့မောင်ဝါပေါ့နော်စာရဲတော့နာမည်မပါဘူးမောင်နီနဲ့မောင်ဝါမောင်နီကဒေဝရအဖွဲ့မှာကောင်းဝတ်တရားမမောင်နီကမောင်ဝါကဖုရားရဲ့ကြောင်းတော်မှာသင်္ကန်းဝတ်ဝတ်တော်မောင်နီရဲ့ဒေဝရကရဇဂိုပြည့်ရှင်အဇာတတမင်းကြီးနဲ့သိတ်အလျင်းတင့်တာအဇာတတကိုသူကြိုးကင်ပြီးတော့ဘိဗသာရမင်းကြီးကိုထောက်သွင်းအကျဉ်းချမင်းလုတ်ခိုင်းထားတာမလားမှန်ပါဗျာအဇာတတကိုအဖေတတ်ဖြစ်အောင်တတ်ခိုင်းတာဒေဝရဟုတ်ကဲ့လားမှန်ပါဗျာပြီးတော့ဒေဝရကတကိုးတွေပြပြီးစီယုံထားတော့ငယ်သေးတဲ့အဇာတသက်ကအဟုတ်ထင်ပြီးတော့ဒေဝရနာကပ်ပြီးတော့တနေ့ကိုဆုံးအောင်900လူရန်နေတာလူရန်နေတာအဲ့တော့ရှင်ဘုရင်ကလူရန်တော့နောက်လိုက်နောက်ပါမူးကြီးမွတ်ရတာလဲရှင်ဘုရင်ကိုးကွယ်တဲ့အကြောင်းဆိုတော့အဝန်ဝန်ကြီးတွေအလူလုတ်ချင်းနဲ့ဒေဝရအကြောင်းမဲ့သွားလွတ်တော်အမတ်တွေအလူလုတ်ခြင်းနဲ့ဖယားလက်ထက်ကပြောတာနော်ဘောဆိုဒေဝရကိုအခါပေးရရပေးနော်တရတဆင်လုတ်ပေးဆိုတော့ तू ကဒေဝရကအဇာတတရဲ့ဆရာဖြစ်နေတာဟုတ်အဲ့တော့ဒေဝရเจ้าမှာဝတ်တဲ့သင်္ကန်းဝတ်တဲ့ပုဂ္ဂိုလ်ကဆွန့်ခံထွက်เสียရမလို့ကြည်ပွားနေတာကြည်ပွားနေတာသင်္ကန်းကလည်းပိုဖက်ကရီနာဖြတ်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 လက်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 နဲ့ကားလေးတဝီဝီလန်ကရူဇာနဲ့သွားလိုက်ပါဂျီရိုနဲ့သွားလိုက်သဘောပါလားဘာမှမပင်ပန်းဘူးဒီမှာအဆင်ပြေနေတာသင်္ကန်းဝဲရတာများတခါတည်းဘိုက်ခွေးနှမ်းသိလားဘိုက်ခွေးနှမ်းအားလုံးသိပါတယ်နော်အလူစားပြီးပြန်လာတယ်လို့ပေါ့ဘာလို့ကိုယ့်အရာဟာမှမဟုတ်တော့ပပြဲနှပြဲအကုန်တုတ်ပေါ့ကုန်တာမဟုတ်ပဲဟုတ်ရှင်းတယ်နော်ဒီဘက်ကဘုရားရှင်ရဲ့တားတော်ဖြစ်နေဘုရားကျောင်းတော်မှာဝေလူဝင်ကျောင်းမှာသင်္ကန်းဝတ်တဲ့မောင်ဝါကကြတော့နေ့စဉ်နဲ့မြဘောဓိပတ်တိနဲ့မနဲ့လင်းလာပြီဆိုတခါသင်္ကန်းလေးအပြေးလွှားယုံတပိတ်လေးပိုက်ကာယကာယပြည့်ရသုံးခါယုံဘုရားနဲ့ဒီဝရကွာနေတာဟမ်ဆိုးအောင်900ဘုရားကျောင်းမရောက်ဘူး
ဘယ်ရောက်တော့ဘယ်ခင်ဗျားတို့ဘုံကြီးတဲ့အကြောင်းများများသွားရှင်းလားကိုကလည်းခြေကမ်းပေးတဲ့အကြောင်းတို့ရေရရခြေတဲ့အကြောင်းတို့ဆိုအိုးစီမစီနင်ခန္ဓာမှရင်ဘာသစ္စာမလာဘူးအဲ့ဒီအကြောင်းကိုတခါလာအိုသေးပြောတခါလာအိုသေးပြောကျုပ်တကာကြီးတယောက်ရှိတယ်မန္တလေးရတကာကြီးကျမကြီးမကောင်းလို့ဆိုသွားသွားမိကိုကတော့တရားနှလုံးသွင်းနိုင်အောင်လို့တကာကြီးသတိထားတော့ခန္ဓာကြီးကဘာဖြစ်တယ်ညာဖြစ်တယ်အဲ့ဘုန်းကြီးပြင်မလာနဲ့ကွာတဲ့တေချောင်းကြီးပဲပြောတယ်တော့ဟိုဘုန်းကြီးတွေပြင်တယ်ဟိုဘုန်းကြီးတွေကမဟုတ်ဘူးဒါလေးလှုပ်လိုက်ဒါလေးလှုပ်လိုက်ခင်ဗျားသက်သာသွားမှာနော်ဂန်ကောက်ဝမ်းလေးထိုးကိုစားလက်စားပြစ်ဘာလို့သူမင်္ဂလာကျွမ်းတာမှသမီးလေးနဲ့ညလက်သေးလေးညခြေသေးလေးညဘာလေးညခင်ဗျအဲဝတ်စားလေးထည့်ပြလိုက်ကောင်းပြီဒီလိုစုလိုချင်တာဟုတ်သေမာပဲသတိထားဆိုတဲ့ပုဂ္ဂိုလ်ကြတော့ဘယ်ခင်ဗျားတို့ဘယ်ဘုန်းကြီးကိုကိုယ်မလို့သေမာပဲသတိထားဝိပဿနာလုပ်လို့ပြောတဲ့ဘုန်းကြီးကိုကိုယ်မလားဟုတ်မပသေးသေးအောင်မပူနဲ့ဒီရေရာလေးသာခြေလိုက်ဆိုတဲ့ဘုန်းကြီးကိုကိုယ်မလာခဲ့ပြောခုတော့ဟုတ်တာပေါ့ကျုပ်ရှေ့ရောက်နေတာဟုတ်ဗျာခင်ဗျားတို့သောပါလားဩဖျောင်းနိုင်လေးစာရေးပေးကြော့ထွန်းဒါဈေးရောက်ကောင်းအောင်ဆိုတော့အုံးမအိမ်မီးလောက်အုံးမသတိထားသောပါလားအဲ့ဒါဟုတ်မှမဟုတ်ဘယ်နဲ့ဒါမဲ့သူကကြီးပွားတယ်ကြီးပွားတယ်ဆိုတာအမှန်ကိုမမြင်နိုင်တဲ့လူဟောဒီအလိုလိုက်နေတဲ့ပုဂ္ဂိုလ်များတာမှန်ပါပါဘာအလိုလိုက်လဲတဏှာဥပါဒံရဲ့ตาယာမှုအလိုလိုက်နေတဲ့ပုဂ္ဂိုလ်ကများတော့အတူအကြိုက်သာလိုက်ပြောပေးသိလူစီတာပေါ့မှန်ပါပါဟင်မင်္ဂလာဆောင်ဘုန်းကြီးရွယ်ရွေးခိုင်းတယ်သွားပြီပေါ့ဘုန်းကြီးလုံမှာမဟုတ်ဘဲနဲ့အဲ့တော့ငါလိုတော့ဖြင့်ရေရွေးပေးမဲ့အတူတူတော့ကိုကဟိုယူလိုက်တော့မှာပေါ့မဟုတ်လေအပြစ်ကဒါအတာပဲဥစ္စာတို့ပါလားအဲတို့ဘုန်းကြီးယဟန်မာကသူများကိုသေစေအောင်ပြောလိုက်လို့ပြောလိုက်ယုံနဲ့ကိုကြောင့်သူများသေသွားရင်လည်းအဲ့ဒါပါရာဇိကံပဲကိုကကိုထသလည်းပါရာဇိကံပဲအတူတူတော့ကိုကကိုပဲထသလိုက်တော့မှာသဘောပါလားအေးအဲ့တော့ဒါနေမဆိုင်တာတွေလုံနေတော့ဒီမှာဒေဝရတို့ကြတော့ကြီးပွားနေတာဟုတ်ပြီနော်ဒေဝရအကြောင်းသင်္ကန်းဝတ်တဲ့ပုဂ္ဂိုလ်ကဆွန်းလည်းမပူပါဘူးသင်္ကန်းလည်းမပူပါဘူးကြောင်းလည်းမပူပါဘူးဟိလို့ကြောင်းကြီးတွေကိုဟိဟိတာမူကြီးမယာသင်္နာပတိတွေကိုကိုွယ်နေတာဟုတ်ဗျာနော်ရှင်ဘီရင်လာရင်မူကြီးမယာပါလာမယ်လွတ်တော်အမတ်တွေပါလာမယ်သကြွဲတွေပါလာမယ်လုပ်ငန်းရှင်တွေပါလာမယ်ကုမ္ပဏီပိုင်ရှင်တွေပါလာမယ်ဟုတ်ကလားသဘောပါလားအဲ့တော့ကျောင်းကြီးတွေကိုဟိတော့ဆိုတော့ဒီဘက်ကတငယ်ချင်းကဒီဘက်ကတငယ်ချင်းကိုတနာတယ်တဲ့အခုခင်ဗျားတို့ရှာရုံးမရှိတိုင်းမေးရင်တော့ဖြေဦးမှာဒါပေမဲ့လည်းကျုပ်ကလည်းအမနေနိုင်ဦးမေးကြည့်ဦးမယ်နော်အဲ့တော့ငဏီကငဝါကိုတနာမှာလားငဝါကငဏီကိုတနာထင်ပါတယ်ထင်ပါတယ်သွားတော့သာငဏီစီသွားမှာမိုးရွာနေတာလုတ်ပြီးပါအောင်ဖျားဘုန်းကြီးတရားပွဲရလေးမိုးတာလို့မရဘူးလားရှင်းတယ်နော်ကိုညာရှိသလောက်ရှင်းမှာပေါ့လေကျုပ်ကတော့တော်တော်ရှင်းတယ်ခင်ဗျားတို့ရှင်းမရှင်းတာမသိတာသဘောပါသလားဥစ္စာတော့ညာထဲမှာတော်တော်ကျဲနေတာဒါမှမဟုတ်ညာကျဲသလောက်ရှောက်ရှောက်ရှင်းလို့ဥပရိကအပြစ်တွေပိုးပူလာအဲ့တော့ကောင်းပြီဒေဝရအသင်းပင်းမှာရှိတဲ့ငဏီကတငယ်ချင်းကိုတနာတော့တရက်ဆွန့်ခံလန်းကစောင့်ပြီးပြောတငယ်ချင်းဟာမင်းမိုက်တာဘာလို့ပင်ပန်းခံပြီးတော့ဒီမှာငါတို့မှာဒုဗဝါတော့ကလည်းလိုပင်ပင်မမစင်းစင်းရဲစားရတာမဟုတ်ဘူးအိမ်မှာခေါ်ကြော့တထေးသားတွေအဲ့တော့အခုမင်းအလကားနေအရွေးမှတယ်ဒီမှာငါအเจ้าလာခဲ့သားမှာမနဲ့လင်းလာရင်ယာကုမနုအပြည့်နဲ့မလိုင်းအပြည့်နဲ့ယာကု
အဟာရပြည့်ဝစွာသုံးဆောင်လှည့်စမ်းမှာတန်ခဲ့ခြင်းနေလေဆိုတလေးထမင်းအစံတသက်ကတ်တဲ့ဆွမ်းဟာသုံးနှစ်တိုင်တိုင်နတ်သွားနဲ့မွန်းထားပြီးတော့နို့ရီစိတ်ပြီးမှချက်တဲ့တလေးဆွမ်းဤစိတ်နေတာရှင်းလားအဲ့တော့မင်းရွာထဲကလူတဲ့စံဒီချမ်းနေစားပြီးတော့ငပိရေနဲ့ခယန်းသီးချက်ကိုမဲ့မနေနဲ့ဘောပါလားခြေသလုံးတူအောင်သွားသင်္ကန်းပြဲအောင်လျှောက်ပြီးမိုးစိုကန်သွားမယ်တဲ့တငယ်ချင်းရာအခုပဲလာပြီးတလေးစွမ်းလေးမိမ့်မိမ့်ရှက်ရှက်စားလိုက်စမ်းပါပထမတော့အင်တင်တင်ပေါ့ဒေဝရနဲ့ဖယားနဲ့ခိုင်းချင်းတူလားတူပါဘူးဖယားကလမ်းမှန်ကိုပြပြီးတော့ဒေဝရကဖယားထံမှာသင်္ကန်းဝတ်တာပဲဒါပေမဲ့ခုနှစ်ရက်နေတော့အဘိညာဉ်တကိုးတွေအကုန်ရတာသူကခွန်ရက်နဲ့အဲ့တော့သူကိုယ်သူဖျားလောက်စွမ်းပြီလို့ထင်ပြီးအဲ့ဒီကလေးကပုံကန်ချားနာတာဖျားနဲ့ဒေဝရကအတူတူကလိုင်းတူတာခွန်ရက်ပဲတူတယ်ခုပဲနောက်ပိုင်းသူ့အသူဒဇင်ထောင်ချလိုက်တာဒေဝရရှင်းတယ်နော်အဲ့တော့ရှင်ဘရင်ကိုဟိုရှင်ဘရင်ဆိုတာလဲအာနာယုများတာဟုတ်သမရမပြောဘူးတော့ရှင်ဘုရင်ပြောတာသဘောပါလားဟောလဲလွတ်အောင်လွတ်အောင်မှာဟိုဥသိမ်းစင်ရကြားသွားငါဆော်နေတာလှုပ်ရှင်လှုပ်နေမှာအရေးလို့လို့သူ့စကားတဲ့ထဲကိုမပြောဘူးရှင်ဘုရင်ပြောတာဘုရင်နေရအာနာယုများတော့နောက်ကဖုန်ကြီးယုနဲ့တွေ့တာပေါ့ဟမ်ဖုန်ကြီးယုနဲ့လေလူဟမ်သဘောပါလားအရိယာသစ္စာတရားမဂ္ဂင်၈ပါးကိုအာမထုတ်ဘူးဆိုတာယူနေတာသိကြတယ်။မှန်ပါပါ။ဂျင်းရတယ်နော်။ဂျင်းရပါပါဗျာ။အလုံးသဘောပေါက်လား။မှန်ပါပါဗျာ။အဲ့တော့ဒီမှာကောင်းကောင်းအစာတသက်ကိုချုပ်ကင်ပြီးတော့သူကသူ့လူချင်းနဲ့ပန့်ဖို့မှုတွေအကုန်ယူထားတော့ခိုးမစည်းစိမ်နဲ့ဘာယဟန်တရားမှအာထုတ်နေတာမဟုတ်ဘူးသူကမနဲ့ဆွန်းစားသွားဟိုဝင်ကြီးဆွန်းစားပင်လိုက်သွားလိုက်ဒီဝင်ကြီးဆွန်းစားပင်လိုက်သွားလိုက်အဲအစင်ကိုပြေးလို့သူကအခါတော်ပေးလိုက်ဟိုအမှုတွေကလာလိုက်အမားကိစ္စပြူအဲ့ဝင်ကြီးကပြောပေးမယ်ဟဲ့အစင်ကိုပြေးလို့တော့ပါလားအမှန်ပါဘာအမှုဖြစ်ဖြစ်ဒေဝရစီသွားကပ်ပြီးသွားပြီဒေဝရလို့ဘုန်းကြီးတွေအများကြီးရှိတယ်နော်အမှန်ပါဘုရားလက်ထက်ကပြောတာပါအပေါင်းမမားစီနဲ့ဗါတဲ့ကြည့်ရတယ်နော်ကြည့်အဲ့တော့ဒီမှာဆွဲပြီးတငယ်ချင်းကိုမဲဆွဲတော့တရက်ကနေ့နေ့ရက်က၃ရက်ကြမခံနိုင်ဘူးဘာလို့ဆိုနေ့တိုင်းခရမ်းသီးဟင်းရတော့တိုးနေတော့ဆုံးကကောင်းကောင်းမစားနိုင်မဖြစ်ပါဘူးကွာဆိုလိုက်သွားတော့ဟိုရောက်တော့ဆံပြုတ်ကလည်းကောင်းလိုက်တာမနဲ့ဘာမှပြောမနေနဲ့ဤစိတ်နေတာစနေမကင်းကြောက်ကြောနော်ဟမ်ရှင်းလိုက်ရေခဲမုံကပါသေးတယ်ဟမ်အဲ့တော့အမရိတတိဝလံဘွဲဆိုရင်ဒူးရင်သီးတွေကဟမ်စုံလို့ဆိုတော့တခါသွားစားလိုက်တယ်နဲ့အဆင်ပြေသွားပြီအဲ့တော့နောက်တပိတ်ကလေးပိုက်လာပြီးဆုံးကမသွားဘူးပဲသွားတယ်ဒေဝရကြောင်းသွားဟုတ်ပြီနော်အဲ့တော့ဥစဉ်ဝါဥစဉ်နေနဲ့ဥစဉ်ဝါပေါ့သူသင်္ကန်းဝတ်ထားတာဟုတ်နော်အဲ့တော့ဥစဉ်ဝါကမပြတ်သူနေတာတော့ဘယ်နေတာတော့ဘုရားကြောင်းတော့ तू ကဘယ်ဘက်ကတော့ဘုရားဘက်ကသူ့တငယ်ချင်းကဘယ်မှာတော့အဲ့တော့ဥစဉ်ဏီရှိရာကို तू ကမပြတ်မပြတ်သွားပြီးတော့ဆုံးကံထွက်တိုင်းဘယ်ဆုံးကံမှမထွက်တော့ဘူးဥစဉ်ဏီကြောင်းလာစားစင်ကိုပြေလို့အဲ့တော့ကြာကြာမဟုတ်ဘူးတရင်ကထွက်လာပြီဆုံးကံထွက်ချင်အောင်ဆောင်းဆောင်းပြီးဒီမှာဆွမ်းလာစားနေမှန်းသိတော့ဘုရားရဲ့တပည့်သားယဟန်ဏီကမြင်သွားပြီးနောက်ကထောင်းလိုက်ရေးလိုက်တော့မိတာပေါ့နော်နောက်ကစုံစမ်းရေးလိုက်တော့မိတော့ငါရှင်ဘာလို့ဒီလိုလုပ်တာလဲဆုံးကထွက်တယ်ဆိုပြီးဒေဝရကြောင်းသွားသွားစားနေတာမလားဒေဝရဆုံးကိုဘာလို့စားသလဲဒေဝရဆိုတာသီလမရှိတမာရီမရှိပညာမရှိမိစ္ဆာဒိဋ္ဌိသင်္ကန်းတော့သင်္ကန်းဝတ်ကြီးနေနော်ဟမ်ဘောပါသလားဒါလေးတော့သတိထားကြပေါ့ဟိုဘက်စကားဆက်ကြုံလို့မရလို့ကျွမ်းနာမဟုတ်ဘူးဒါတော့လမ်းမှန်ကိုပြတာဒါပေမဲ့ခင်မကောင်းသေးလို့နော်ဥဒုမင်္ဂလာတောက်ထောက်ကြည့်နေတာအခုခင်ဗျားတို့ကလည်းဟိုတင်ဒီတင်တွေကများတော့ခက်တယ်
နော်အဲ့တော့ကြည့်ဒါသင်္ကန်းဝတ်နေပဲဒီဝဒတ်တို့အဖွဲ့ဒါပေမဲ့သမာဓိဋ္ဌိလားမိစ္ဆာဒိဋ္ဌိလားမိစ္ဆာဒိဋ္ဌိပါဘုရားတို့သမာလမ်းကြောင်းကိုကျင့်သလားမကျင့်ပါဘူးဗျာဒါကြောင့်ယဟန်ဖြစ်စေလူဖြစ်စေလမ်းမှန်ကိုမလျှောက်သေးသူ၍မိစ္ဆာဒိဋ္ဌိပဲလို့မှတ်ထားပါဘုရားမှန်ပါဘူးဗျာဟောဒီအကြောင်းတရားတွေခိုင်ခိုင်လုံလုံသိထားမယ်ကံပုဂ္ဂိုလ်သတ္တဝါနဲ့ဆိုင်သလားဆိုင်ပါဘူးဗျာမဆိုင်ဘူးခုဒေဝရတ္တကဘုသူ့လိုလိုက်နေကြတာတဏှာဥပါဒံဆိုတာတဏှာဥပါဒံဆိုတာဒီမှာတဏှာကသူကကာမဂုဏ်မှာသာယာတဲ့စိတ်ဒေဝရတ္တမှာရှိမရှိရှိပါဘူးဗျာဒေဝရတ္တမှာရှိသလိုဒေဝရတ္တအတိုင်းဝိုင်းအားလုံးမှာရှိပါဘူးဗျာဓမ္မထတချို့ကဒေဝရတ္တအတိုင်းဝိုင်းကိုလာလာပြီးတော့ဘယ်သူကတော့ကောင်းပါလေလို့မကောင်းလို့ကိုဒေဝရတ္တထဲရောက်နေတာဗျာမှန်ပါဘူးဗျာဟမ်ကြည့်နော်လားစဉ်းစားဥစဉ်ကတော့ခြုံပြီးပဲသုံးသက်တယ်ဒီကာမဂုဏ်တွေမက်မောလို့ဒီစည်းစိမ်တွေမက်မောလို့ဒေဝရဏသွားကတ်တာဗောဗျာမှန်ပါဗျာဟမ်အတုမရှိကိုတော်မြတ်ကြီးရှိနေရဲ့သားနဲ့ဒေဝရဏကတ်နေမှန်ပါအရိယသစ္စာ၄ပါးတရားတွေရှိနေပါရဲ့သားနဲ့အင်းအိုင်ခလဲလက်ဖွဲ့မန္တန်ယမန္တရားနဲ့ခြေနှက်နေတယ်ဆိုကြဲရင်ဒါလက်လာပါ့ကိုတာယာလို့တာယာပါဗျာဟမ်ဖုံးတကိုးချိန်စောကြော်စောမှုကိုตายရလို့တဏှာရှိမရှိရှိပါဘူးနောက်ကဥပါဒံဆိုတာဆွဲလန်းမှုဒေဝရကဘာလို့ဖះကိုဘက်ပြိုင်တယ်လဲဆိုတော့သူလာတာမင်းမျိုးကလာတာမင်းမျိုးကလာတော့ဖះရှင်ကိုတော်မြတ်ကြီးကိုဘယင်နေရထားလိုက်ရင်သူ့ကိုအိမ်ရှိဆံပေးရမယ်သူကဒါလိုမှတ်ထားတာအဲ့တော့ဖះကရှင်သာရိပုတ္တရာလက်ရရန်ရှင်မာမောကလန်လက်ဝဲရန်မကျေနပ်ဘူးသူကဒေဝရတ္တဖျက်မယ်အိမ်သားမှာအဲ့တော့မထူးဘူးเนาะအာနာပေးတာအလွဲသုံးစားရှောက်လုံနေတဲ့အတူတူဟောသူကဒီလိုလုပ်တာဥဒ္ဒရိပုတ္တရာဆိုတာပုံသားမျိုးကလာတာမင်းမျိုးကလာတာမဟုတ်ဘူးရှင်မာမောက္ကလန်တို့ရှင်သာရိပုတ္တရာတို့ကပုံသားမျိုးမန္တန်ဒီပုံနေမတို့ဟုတ်လားမောက္ကလန်နာပုံနေမတို့ကမူအေးတာဟုတ်ကလားမှန်ပါဗျာအဲ့တော့ပုံသားမျိုးကလာတော့ဆိုတော့ဒီလူတွေယာရုပေးတာသူမကျေနပ်ဘူးမင်းမျိုးကိုလာပေးရမယ်နောက်မှာအနုယုတ်တာမင်းသားတို့ဟုတ်လားနန္ဒမင်းသားတို့နောက်မှာတပုံကြီးရှိတယ်ငါ့မပေးတော့သူတို့ပေးပေါ့မဖြစ်ဘူးအဲ့တော့အစီအစဉ်တွေလွဲကုန်ပြီဒီဘရင်သတ်ပြီးသူဘရင်လုံးမယ်ဆိုဖရဲသတ်ဖို့သူကြံတာပဲအဲ့ဒါဥပါဒါရှင်းလားရှင်းပါပြီကောင်းပြီဘယ်သူခိုင်းတာလုံးနေတာတော့မင်းရှင်းပါပြီဒေဝရသည်ဘယ်သူခိုင်းတာလုံးလဲရှင်းပါပြီဒဏဥပါဒါနှမျိုးနှမျိုးပြောကောင်းဒေဝရနဲ့ပေါင်းသင်းနေတဲ့အပေါင်းသင်းအားလုံးဟာလေမှတ်ထားတော့ကျင်းလားမကောင်းဘူးဆိုရင်ဘယ်တယောက်မှမကောင်းတာမှတ်သားထားကောင်းတဲ့တယောက်ပါလာလိမ့်မယ်လို့များသွားမမျော်ကိုလိုက်နဲ့မောင်ဝါလိုဖြစ်သွားမယ်ဥစဉ်ဝါလိုဖြစ်သွားမယ်အဲ့တော့ဥစဉ်ဝါပင်းဒီမှာဆုံးစားနေတော့ဒီဘက်ကတမာဒိဋ္ဌိအတိုင်းဝိုင်းကကန့်ကွက်ဝိုင်းဆုံးမှတယ်ငါရှင်ဒီလိုမလုပ်နဲ့အဲ့တော့ဘုရားရှင်ကိုကန့်လန့်တိုက်ဘုရားကိုယံပြုမိစ္ဆာဒိဋ္ဌိအယူယူပြီးတော့လွဲမတဲ့တရားတွေကြီးကျင့်နေတဲ့သီလမရှိတမာတိမရှိပညာမရှိတဲ့ငရဲသွားမဲ့ဒေဝိုးသွားမဲ့ဒေဝတ္တနဲ့မပေါင်းနဲ့ဆိုတော့ငါဒေဝရတ်ဆွမ်းစားတာမဟုတ်ဘူးတဲ့ဒေဝရတ်ကလည်းငါတတ်ရိုက်မပေးဘူးတဲ့သူဒေဝရတ်ဖူးရဖို့တော့မလွယ်ဘူးလေအနည်းနေဒီဘက်မှာမဟုတ်ပဲဟိုကကိန်းနဲ့ခန်းနဲ့နေတာအမလေးအပေါ်နေ CCTV နဲ့ကြည့်နေတာသူတွေ့ချင်းတဲ့လူမှတွေ့တာဒေဝရပြောပါတယ်ကြီးကျယ်နေတာသဘောပါသလားလာဖူးတိုင်းကြော့ခံမယ်မထင်နဲ့ပေဆုပ်ဆုပ်တွေဆိုသွားရှင်းတော့အဲ့တော့သူဒေဝရနားကိုမကတ်နိုင်ဘူးအဲ့တော့ဒေဝရကပေးတာမဟုတ်ဘူးတဲ့ငါ့ကိုတခြားတစ်ယောက်ကပေးတာတဲ့သူတငယ်ချင်းကကြွေးတာဟုတ်ဆိုတော့အရှင်ဘုရားတဲ့လမ်းလွဲနေပြီတဲ့မလုပ်ပါနဲ့သုံးမလို့မရတော့ဘုရားစီခေါ်သွားဘယ်ခေါ်သွားငါစီအလုံးမရှိတဲ့လူကိုဘာလို့ခေါ်လာကြသလဲဖခင်မေးတာပဲရက်ကန်ရက်ကန်ပါသွားမှာဟုတ်နော်မမဖခင်တဲ့အရှင်မြတ်ဖခင်ရဲ့တပည့်ဟောဒီယဟန်လေးဦးစင်မောင်ဝါကတော့ဖြစ်ရင်ဒေဝရအကြောင်းသွားသွားဆွန်းစားနေတယ်ဖခင်ဖခင်မေးတယ်ဟုတ်လားဒေဝရဆွန်းစားတယ်ဆိုတာဟုတ်လားဒေဝရဆွန်းတော့မဟုတ်ပါဘူးဖခင်တဲ့ဒေဝရကတတ်ရဲ့သူ့မပေးပါဘူးတဲ့လုတ်ဘုံလုတ်ဘုံအယိုးရင်ကြိုက်ပြီးကြည်နက်နေတယ်လူတွေအများကြီးပဲမှန်ပါပါဘုရားတည့်ရဲစားတာမဟုတ်ဘူးလေမှန်ပါပါဘုရား
သဘောပါလားတဆင့်ပေးတာကျင်းတယ်တော့ကျင်းပါပါဘုရားအဲ့တော့ဘုရားကဟဲ့ဥပဇင်ပဇင်မောင်ပဇင်မောင်ဝါမင်းဘယ်လိုပဲပြောပြောဒေဝရရဲ့ဘုံကံကြောင့်ဒေဝရရဲ့ပရိယေကြောင့်ဒါဘုံကံကြောင့်လို့တောင်ပြောလို့မရတော့ဘူးဟင်ခုခေတ်နဂရောတို့ဘိုးတော်တို့စာနီမျိုးသူစားတာဘူးဗျလိန်စားတာကျင်းလားကျင်းပါပါဘာလို့စားတာကျင်းပါပါတရားမနော်ဒေဝရဘာလို့စားလဲဘာလို့လဲဆိုတော့အဇာတသက်ကိုတကိုးသွားပြတုံးကဟုတ်တယ်ဖြတ်ဆိုနဂါးကြီးဖြစ်ဖြတ်ဆိုကြားကြီးဖြစ်အဇာတသက်ကိုစားတော့မဲ့ပုံစံမျိုးသူဖန်ဆင်းနေတာအကုန်လုံးအိဒီဝိဒါစေတောပရိယပုပ်ဝေနိဝါဒဒိဗ္ဗစကုဒိဗ္ဗသောတာအဘိညာအကုန်ရတာအဲ့တော့သူလိုချင်တယ်လို့စီမံပြီးတော့ဖျားကိုတတ်မယ်လို့လည်းကြံရောသူဘုံတို့ကမရှိတော့ဘူးကိုဟန်နဲ့စားတယ်ကျင်းလားဟိုကြာကြာနာနာပြောရင်တိတ်ပြောလို့ကောင်းတာလွတ်လိုက်ရေးရရင်ပြန်ဟောမယ်မဟုတ်ဘူးလေအခုပြောတော့သူ့ဆောင်းပြောတာလို့လို့ငါဆောင်းပြောတာလို့လို့မြင်ချင်းမြင်ရမှာဟိုဘယ်သူမှမဆောင်းဘူးတို့ကတဲ့တဲ့ပြောနေတာရှင်းလားရှင်းပါဘူးဗျာဒါအကျင့်ချက်အများကြီးချဲ့เสียရှိတယ်တန်းဦးစင်းကခဏဒီတရားလေးခြံထားတာအခုတော့မခြံထားနိုင်တော့ဘူးခင်ဗျားတို့ဒီမှာမိုးရွာတော့စိတ်ညစ်နေကြတော့ဩဒီအကြောင်းလေးပြောမှရတော့မှာဟုတ်ကလားအကြောင်းလေးနှလုံးသွင်းမှန်သွားရင်ခင်ဗျားတို့နှလုံးတွေကြည်သွားမယ်အခုတော့တော်တော်ကြည်လာပြီဟင်သဘောပါလားဒီမှာမသူတော်ဟာမသူတော်နဲ့ပဲသွားတွေ့တာဟုတ်ပြီနော်အဲ့တော့ဒီမှာဦးစင်းဝါကိုဖရာရဆုံးမတယ်ဩတဲ့ကြည်ကြဟေးတဲ့ဟောဒီဦးစင်းလေးဟာအခုမှအပေါင်းသင်လွဲတာမဟုတ်ဘူးတဲ့အရင်တုန်းကလည်းအပေါင်းသင်လွဲလို့ပျက်စီးဘူးပြီဟုတ်ပြီနော်မောကပုရိသောတုတ်ဆမောကပုရိသောမက်ဖို့မှအချီးနှီးဖြစ်သောပုဂ္ဂိုလ်တုတ်ဆအလကားကောင်ဟုတ်ပြီနော်အဲ့တော့ဒီပုဂ္ဂိုလ်ဟာဒီမှာတဏှာရဲ့အလိုလိုက်မိတာနဲ့အပေါင်းသင်မှားပါစားကောင်းတော့ဖွဲလေးစားခြင်းနဲ့သင်္ကန်းကောင်းကောင်းလေးဝှစ်ခြင်းနဲ့ဆိုတော့အဲ့ဒီမှာသူတဏှာအလိုလိုက်မိတဲ့အတွက်အပေါင်းသင်မှားတယ်အဲ့ဒီအပေါင်းသင်မှားခဲ့တော့အတိတ်ကလည်းပျက်စီးဘူးပြီဆိုပြောတော့တောင်းပန်တယ်အရှင်ဖုရားအတိတ်ကာလကဘယ်လိုများပျက်စီးခဲ့တယ်ဆိုတာဖုရားတပည့်တော်တို့အားအစဉ်သနာခြင်းကိုအကြောင်းပြု၍ဆုံးမတော်မူပါဗျာဒီနေရာလေးဝတ္ထုဆိုးလိုက်ရတာတခြားမဟုတ်ဟိုထိသွားမှာပြိဿသမဘုရားကနော်ဒါပေမဲ့ဒီနေရာမှာတို့အရေးကြီးနေတာဟုတ်ပြီနော်ခုတော်တို့ကိုယ့်လူဆန္ဒကိုဦးစားပေးရင်အတွေးတွေမှားမယ်အကြံတွေမှားမယ်ဟင်နှလုံးသွေးတွေမှားရင်အပေါင်းသင်မှားပါဘုရားရှင်းလားရှင်းပါဘုရားဒီမှာလဲဒီမှာတထေးသားဥစဉ်ဖြစ်လာတော့သူ့လူဆန္ဒဥစားပေးတယ်ဘုရားပြောတဲ့အဆုံးအမကိုဥစားပေးလားမပေးပါဘူးဘုရားတိလကျင့်ဝတ်တွေဥစားပေးလားမပေးပါဘူးဘုရားသလုံးမြင်ကောင်းအရင်တီးပြီးဆုံးခံစားဘာမှသူများသွားမိခိုးနေစရာအကြောင်းမရှိဘူးဒါပေမဲ့ तू အဲ့ဒီမှာဒီသလုံးမြင်ကောင်းမိခိုးတဲ့ပင်ပန်းတဲ့အလုပ်ကိုစွန့်လွတ်လိုက်ဝရိယရောမစွန့်ကာမဟမ်ဆရာမရှိဝရိယလျော့အာအင်ပြော့ကလွန်စွာယူမဤငါးပါးတရားမဲ့ဖို့ရှင်းလားရှင်းပါပါဘုရားသူတော်ကောင်းတရားကိုကျင့်ဖို့ဆိုတာအလိုလိုရမှာလားအာထုတ်ယူမှာရမှာအာထုတ်တာတော့မပြတ်မမေ့မလျော့တဲ့တတိမလျော့တဲ့ဇွဲလုံးလားဝရိယမနေ့ကအချက်တွေ6ချက်မပြောခဲ့ဘူးလားအဲ့ဒီချက်တွေတိုင်းသူတော်ကောင်းတို့ကြိုးစားနေမှာရမှန်ပါပါကျင်းတယ်နော်ကျင်းပါပါအဲ့တော့ဘုရားရှင်ကိုတော်မြတ်ကြီးကအတိတ်ကလည်းလွဲခဲ့တာပဲဆိုတော့အတိတ်ဝတ္ထုလေးပြောတယ်အဲ့တော့အတိတ်ဝတ္ထုရဲ့နာမည်ကကကန္တကကန္တကဇတ်ကကန္တကဝက်ကဂေါဒာဇတ်လို့ခေါ်တယ်ဂေါဒာဆိုတာဖုတ်ကိုပြောတာဖုတ်ဇတ်ပေါ့နော်ဘာဇတ်ဟဲ့အေးရောဒီမှာအယောင်းဝယ်လုံနေတဲ့လူတွေဖို့ပြောကြိုက်ပါမလားဖို့ကိုဘယ်လိုသုံးဇောတိကလုတ်ပုံပြောတယ်ခုမှချမ်းသာတဲ့နေရာမှာဇောတိကလောက်ချမ်းသာတာမရှိဘူးနော်အဲ့ဒါဖို့တင်တွဲထားတယ်ခက်တာဖို့ဖို့ပေါ့သူတို့လက်ထက်ကြမှာဘယ်နဲ့ဖို့ကသိခါကြဇောတိကဖြစ်ရအဲ့တော့ခုဖို့စားဟော
ဖောဇာဆိုတော့အထင်တော့မကြီးအထင်တော့မသိနဲ့ဗာရဏသီပြမရံမင်းကြီးအုပ်ချုပ်နေတော့ဒါလေးကတော့ထားပါတော့ဗေမင်းအုပ်ချုပ်အုပ်ချုပ်ဘာလို့ပါမှမသိဘူးအဲ့ဒါတွေကနော်ဖို့ပြောမှာပဲပြမရံအုပ်ချုပ်တာဘာဆိုင်တော့ဟုတ်လားအဲ့တော့စာရဲဘာလို့ပြောရတာမြန်မာဗာရဏသီပြမရံမင်းကြီးအုပ်ချုပ်နေတော့ဖရာအလောင်းကတနေရာမှာဖို့ဖြစ်နေတယ်ဟောဖို့ကောင်းဆောင်ကဖရာရှောက်ရှောက်မပြောနဲ့သဘောပါသလားအဲ့တော့ဖရာအလောင်းကဖို့ဖြစ်နေတယ်အဲ့ဒီမှာနောက်ကဖို့အရာမကတဲ့ဖို့တွေခြံရံထားတဲ့ဖို့မင်းပေါ့မင်းတကမင်းမှာဖို့မင်းဖရာအလောင်းကဘာဖြစ်နေလဲဖို့မင်းဖြစ်နေတယ်အဲ့တော့ဖို့ဆိုတော့သိအများကြီးစုလို့မရဘူးအရာတရားနေရာလောက်ပဲရှိမှာပေါ့နော်ဒါတော့တော်တော်များလာပြီဒါတော့များတဲ့ဖို့အုပ်ဆိုရင်ဒါဒီချိန်တရုတ်ပြည်ရောင်းစားရင်တော်တော်အဆင်ပြေပြီနော်အဲ့တော့အဲ့ဒီထဲမှာဖရာအလောင်းမှာဖို့သားလေးတကောင်ရှိတယ်ဒီမောင်ဝါဦးစင်းမောင်ဝါအလောင်းလျာလေးဟာဖရာအလောင်းရဲ့သားဖို့ကလေးတဲ့ဟုတ်ပြီနော်အဲ့ဒီဖို့ကလေးကမွေးကာဇမှာမွေးပြီးတော့သွားနိုင်လာနိုင်တဲ့အရွယ်မှာသူကဘသူနဲ့သွားပေါင်းတော့ဆိုပုတ်တင်ညိုနဲ့သွားပေါင်းလာပြီဖုတ်ကလေးဘသူနဲ့ပေါင်းချက်ချင်းပေါ့ဗျာနော်ကျုပ်က40ပြောတာမဟုတ်ဘူးအဲ့ဒါ950နိဗ္ဗာန်တော်ထဲမှာကကန္နကကန္တကဝက်နော်ဂေါဓာသုတ်ဆိုတာဂေါဓာဇတ်ဆိုတာရှိတယ်ဟုတ်ပြီနော်အဲ့တော့ဘုရားအလောင်းဖွ့မင်းဖွ့မင်းရဲ့သားဖွ့ကလေးပေါင်းစရာရှားလို့ဒါတွေးလီတွေးလီတွေးလီမှန်လေပဲဟဲ့လားအသုံးမကျတဲ့ဖွ့ကပုတ်တင်ညုံနဲ့ပေါင်းအဲ့ဒါဒီမှာပုတ်တင်ညုံနဲ့ပေါင်းတော့ပုတ်တင်ညုံနဲ့သူအရွယ်မတိမ်မရင်ပေါ့ဗျာအစမှာဆိုတော့နှစ်ကောင်ကစားကြတော့ तू ကသူ့လက်နဲ့ပုတ်တင်ညုံကိုဖိဖိဆော့တယ် तू ကအကောင်ကြီးနေတာကိုအဲ့တော့ငယ်တုန်းကတော့သိမ့်မသိတာဘူးဟုတ်လားပုတ်တင်ညုံကိုဖိဖိပြီးတော့ तू ဆော့တယ်ဆော့ကြတော့သူတည်င်းကိုဖះအလောင်းစီကိုဖို့ဆောင်ရှောက်ရေးအဖွဲကသွားပြီးအကြောင်းကြားတယ်ဘောဒရာအင်းရှိမင်းသားကိုဗျာပြောရတာလည်းသိအစင်မပြေပါဘူးဖះအလောင်းအင်းရှိမင်းသားဖွ့မင်းသားကိုအပေါင်းအသင်းမားနေတဲ့အကြောင်းနောက်ကစောင့်ရှောက်ရေးအဖွဲ့ကသွားပြီးအကြောင်းကြားတယ်အသင်းဖွ့မင်းရဲ့သားဟာပုတ်တင်ညိုနဲ့ပေါင်းနေတယ်ကြာရင်ပြက်စီးလိမ့်မယ်တဲ့ပြောပါဦးပုတ်တင်ညိုနဲ့ဖွ့ဟာမျိုးမတူဘူးဗါတဲ့မျိုးမတူအန္တရာယ်ရှိတယ်တဲ့ဆိုတော့အဲ့ဒီမှာပြောတော့မျိုးမတူတာရမ်းရမ်းမပေါင်းနဲ့တော့ကဲအဲ့ဒီမှာဖះအလောင်းဖွ့ကြီးကသူ့သားကိုခေါ်ဆုံးပါတယ်ငါသားမင်းပုတ်တိညိုနဲ့ပေါင်းနေတယ်ဆိုတာဟုတ်လားမမဟုတ်ပါတယ်ဖေပုတ်တိညိုဆိုတာကငိုကလေးကရင်အကျင့်မကောင်းတဲ့ကောင်နေပုတ်တိညိုဖြစ်နေမှာတော့ဘလို့မှမကောင်းတော့ဘူးလေဟုတ်လားဘာလုံးလုံးကောင်းငိမ့်နေလဲဘယ်လိုကောင်းတော့မှာလဲ။အော်မကြီးတဲ့တို့ကြအပြစ်ကြီးကုန်လိမ့်မယ်ဇက်ကဒီလိုပဲ။အပေါင်းသင်းမတာပြောချင်တာ။နော်။ပုတ်တင်ညိုဆိုတာငကိုရဲမကောင်းတဲ့အမျိုးတဲ့ပုတ်တင်ညိုနဲ့သွားပေါင်မင်းပြက်လိမ့်မယ်။လိုတစ်မျိုးမလိုတစ်မျိုးကောင်းနေ။ပုတ်တင်ညိုကဒါဖះအလောင်းပြောတဲ့စကားတော့ကျမ်းထဲမှာရှိတယ်မယုံရင်လာကြည့်ကြအကြောင်းဥမစအောက်ပါလာတဲ့အိုင်ပက်ထဲမှာအကုန်ထည့်လာတဲ့အဲ့တော့ဒါလုတဲ့လူကအဖေဆုံးမတာနားမထောင်ဘသူ့အလိုလိုက်တွဲပြောတွဲပြောပုတ်တင်ညိုလေးကိုခင်းနေတာကတဏအတူမဆော့ရမနေနိုင်တာကဟောဟောဟုတ်ကလားမှန်ပါဘူးဘာလို့သူကြွေးတာမွေးတာလေးလဲကောင်းတာဟုတ်ရှင်းလားမှန်ပါဘူးသူနားသွားကောင်းကောင်းစားရတယ်မှန်ပါဘူးတော့ပုတ်တင်ညိုကရှာရပွေတတ်ရှိတယ်ဟုတ်နော်ဖို့ဆိုတဲ့ကောင်ကလေးတိလေးကနဲ့သိမ့်မရှာရဘူး
ရှင်းလားအဲ့တော့ပုတ်ချီယိုတော့လွတ်လိုက်ရရင်ဒီတရားပြန်ဟောမယ်နော်အဲ့တော့အခုအဲ့ဒီမှာတဏှာဥပါဒံအလိုကိုလိုက်တော့ဒီဖို့ကလေးဟာအဖခင်ဘလို့ပဲအချိန်ချင်းဆုံးမှာပဲမဲ့ဆုံးမှာလို့မရပါဘူးခင်ဗျာမရတော့ဖခင်ဖို့ကသားပြောမရတော့ဩဒီကောင်နဲ့တော့ဆုံးမတဲ့နေရာမှာမင်းနေပျက်စီးမှာမဟုတ်ဘူးဖို့ငါတို့ဖို့မျိုးနွယ်တစ်ခုလုံးပျက်စီးလိုက်မယ်အန္တရာယ်ကျရောက်လိုက်မယ်ငါသားပုတ်တင်ကြိုမပေါင်းအပ်ဘူးမပေါင်းမှန်နဲ့ဘယ်လိုဆုံးမဆုံးမမရတော့ဖို့ကြီးကဘာလို့ဆိုသူတို့နေတဲ့တောင်ပို့ကြီးရှိတယ်အဲ့ဒီမှာဖို့တွေအများစုပေါင်းပြီးနေကြတာဆိုတော့ဝင်ပေါက်ထွက်ပေါက်ကတပေါက်တည်းအဲ့တော့မဖြစ်ချီဘူးဆိုပြီးတော့နောက်ကပြေးလန်းဂယ်ပေါက်ထွက်ပေါက်တစ်ခုကိုအရေးပေါ်သူ့ရဲ့အင်ဂျင်နီယာအဖွဲ့ကိုတူးခိုင်းတယ်ဒါမှယုတ်တိရှိမှာပေါ့နော်ဟုတ်လားအင်ဂျင်နီယာအဖွဲ့ခိုင်းမှဖြစ်မှာပေါ့ဟုတ်ဆရာဝန်ဖွဲ့သွားခိုင်းရတာဆေးတော့နဲ့ရှောက်တို့တောင်ဆွားမြောက်ဆွားဘယ်လိုအပေါက်ဖြစ်မလဲဟုတ်ပြီနော်သူ့နေရာနဲ့သူပေါ့ចောင်းဆရာသွားခိုင်းလဲဒုတ်တချောင်းနဲ့ဘာမှအလုပ်ဖြစ်မှာမဟုတ်ဘူးသူ့နေရာနဲ့သူရှင်းလားចောင်းဆရာအင်ဂျင်နီယာတတ်တတ်မလားမေးကြည့်ပါမတတ်ပါဘူးသူမြေမြူကင်ပြီးတော့တောင်ခေါက်မြောက်ခေါက်ဒါတတ်တာပါရှင်းတယ်နော်အဲ့တော့သူ့ဖွဲ့နဲ့သူခိုင်းရမှာအင်ဂျင်နီယာဖွဲ့ကိုဂဲပေါက်တူးကဲပေါက်ဆိုတာကဲပေါက်ဘာပေါက်ကဲပေါက်အရေးအကြောင်းဆိုရင်ကိုယ့်ကိုကဲမဲ့ကဲတဲ့အပေါက်ကဲပေါက်ဟုတ်ပြီနော်အဲ့လိုမှမဟုတ်ချင်းလဲခင်ဗျားတို့မူဆယ်စကားနဲ့ပြောရင်ကဲပေါက်ဒီဖုန်းကြီးအပိတ်ခံရတာနည်းသေးတယ်သူအကုန်သိနေတာသဘောပါသလားကဲပေါက်မပြုံးရင်ကွင်းပေါက်ကိုင်းထားပါတော့ဒါနဲ့အကုန်ပေါ်ကုန်တော့မယ်အဲ့တော့ဖွင့်မင်းကြီးကမဖြစ်ချီဘူးဒီကောင်းကြောင့်တော့အကုန်ဒုက္ခရောက်ကုန်တော့မှာပဲဆိုပြီးတော့အဲ့ဒီဂဲပေါက်တူးပြီးတော့အကုန်လုံးပြထားတယ်အရေးကြောင်းဆိုရင်မင်းတို့ဒီဘက်မပြေးနဲ့ဒီဘက်ပြေးဟုတ်ပြီနော်သူ့သားပြောလို့မရလို့တကယ်တော့ဒီဖွတ်အုပ်ကြီးရွှေ့ဖို့ဆိုတာနဲ့စကြက်ရှာဖို့ကြတော့ဒါလောက်လေးကံနဲ့ဖွတ်တွေကိုထောက်လန်းရေးနေမြေထောက်လန်းရေးလွတ်ဖို့လဲသိအဆင်မပြေဘူးရှင်းတယ်နော်ရှင်းပါပြီကဲကောင်းပြီအဲ့တော့ဥစဉ်စဉ်းစားနေတာညနေရဒီတရားဟောတော့မယ်ဆိုတော့ဒီဖွတ်တွေကိုဘယ်လိုရွှေ့ရှားမလဲဒီအကောင်တွေကို तू ဘယ်လိုထိမ့်မလဲပေါ့ကိုလည်းအဲ့ဖွတ်မင်းနေရာမှာဝင်ကြည့်အဲ့တော့နေရာမရွှေ့နိုင်ခဲ့ခင်အရေးပေါ်ကဲပေါက်တော့လှုပ်ထားရမယ်ဒါမှန်တယ်အဲ့ဒီလိုလှုပ်ထားတော့ဒီမှာဖွတ်ကလေးကတဖြည်းဖြည်းအရွယ်ရောက်လာတော့ဖုတ်ကတဖြည်းဖြည်းကြီးလာတဲ့ပုတ်တင်ညိုကဒီရွယ်ဒီရွယ်ပဲဟုတ်ကလားမှန်ပါပါအဲ့တော့ तू ਆ စနေကြတိုင်း तू တက်တက်ဖိဖိတော့အောက်ကောင်မခံနိုင်ဒီတိုင်းသာတည့်ရက်လောက်ဖိထားရင်ငါသေးမှာဒီကောင်နဲ့ဘယ်လိုလုပ်ရမလဲအဲ့တော့မဖြစ်ရှိဘူးဒီကောင်ငါတိုက်မှာဖြစ်မယ်ဟောပုတ်တင်ညိုတငယ်ချင်းနေနော်ငယ်တငယ်ချင်းနေဟုတ်ကလားငယ်ငယ်ကလေးကကစားဖို့ကစားပဲဒါပေမဲ့အခုသူ့ကိုဖိပါများတော့မခံနိုင်တော့အဲ့တော့တွေးပဲတရက်ကြတော့သူချောင်းနေအကွက်ချောင်းနေတဲ့အချိန်မှာပဲတရက်မှာတောင်ဖို့တခုတည်းကယင်နေထွက်တယ်လို့စားတဲ့ကတော့ယင်နေထွက်တယ်လို့ဆိုတယ်ဒါပေမဲ့ဦးဇင်းတို့အတွေ့အကြုံရပြောရင်ဘလူတွေထွက်တာပေါ့ဟမ်ဘယ်ချင်းတွေ့လို့ဘလူကအဲဒါယာဒီကိုက်ဟောတာခင်ဗျားတို့ပလုံထွက်ပလူတွေထွက်တော့ဖုတ်တွေကတပြောတပြားထွက်ပြီးတော့မဖမ်းကြဘူးလားအမှန်ပါပဲအဲဖမ်းတဲ့အချိန်ဖုတ်အည်အတွက်ကြိလိုက်တယ်ဟာဒီကောင်လေးအုပ်စုမနေဘူးအဲ့တော့ငါမုတ်ဆိုးရှာမှာပဲဆိုပုတ်တင်ညိုကတောဆက်ပြေးတယ်အဲ့ဒီနေ့တိုက်တိုက်ဆိုင်ဆိုင်နော်မုတ်ဆိုးတကောင်ကဖုတ်ဖမ်းမလို့ဆိုပြီးတော့ဖုတ်ဖမ်းစရာလက်နဲ့ကရိယာအစုံနဲ့ဝင်လာအဲ့တော့ဖုတ်ဖမ်းတဲ့လက်နဲ့ဘာလဲတော့ကြုံလဲမဖမ်းဘူးတော့မသိဘူးဗျာဟုတ်ပြီနော်အဲ့တော့ဖို့ဖမ်းဖို့ရဖို့ရိုက်ဖို့ဒုတ်ဘာညာပါမှာပေါ့ဗျာနော်အဲ့တော့ကရိယာလေးနဲ့ဆုံလာတော့ပုတ်တင်ညိုကတောဆက်ကနေစီးမေးတယ်မုတ်ဆိုးကြီးမုတ်ဆိုးကြီးဘယ်သွားမလို့တော့အာဘယ်သွားမလို့ငါဒီနေ့ဖို့ဖမ်းမလို့ဟာခင်ဗျားဘာပြောလိုက်တယ်ဖို့ဖမ်းမလို့ဖို့များများရှိတဲ့နေရာကြုတ်သတင်းပေးမယ်ခင်ဗျားဘယ်လိုတော့ဆိုတော့အာအေးဟုတ်ပြီများများရှိပြောပေါ့ကွာများများရှိတဲ့နေရာငါသဘောကျတယ်ဆိုတော့ဟိုကခွေးတွေပါလာတယ်နော်
ဖို့ဖန်းစီရလက်နဲ့တွေပါလောက်လာလာခမရလက်နဲ့သာအဆုံယူလာခဲ့ဒီနေ့ခမရနိုင်တော့နိုင်မှာမဟုတ်ဘူးကျုပ်သတင်းပေးမယ်ဆိုပြီးတော့အာရဝန်သာခေါ်ချလာတယ်မဟုတ်ဆိုခေါ်ချလာဟိုဖို့တေစားနေဟိုမှာတွေ့လားဆိုတော့အာဟုတ်တယ်ဟုတ်တယ်ဆိုတော့မဟုတ်ဆိုအတန်ကြတော့ဖို့တေဖို့ဖို့ဆိုအကုန်ဝင်ပြေးသွားရောဖို့ကမြင်ပြီးပြီဆိုတော့ဒီတောင်ပေါ်ထဲဝင်သွားတာခမရနီးနဲ့ခမရလှုပ်လိုက်တော့ကောက်ရုံများများယူမိရှို့ဟုတ်ပြီနော်ကောက်ရုံများများယူမိရှို့ဆိုပြီးတော့အမပုတ်စင်ကျော်ကဘာလုပ်တယ်မှလဲသူကခတ်တီတီနဲ့မိမ့်ကြီးတက်သွားပြီးတစ်ပင်မွားနေဒီနေ့တော့ဗီဒီယိုကားကောင်းကောင်းကြည့်ရတော့မှာပဲဆိုပြီးတော့တခါတည်းမေးလေးထောက်ပြီးတော့နှက်ပြီးစောင့်နေတယ်ကြည်စမ်းဆွေခင်မို့နော်ရှင်းရလားရှင်းပါဘူးခင်ဗျာပေါင်းတယ်လားမပေါင်းသေးဘူးလားပေါင်းပါဘူးခင်ဗျာဒါကတော့ငကိုကလေးအမျိုးယုတ်လို့ပြောတာပုတ်စင်ကျော်ဆိုတာမျိုးယုတ်ဖရာအလောင်းပြောတဲ့စကားဖရာပြောတဲ့စကားဖရားအလောင်းဖွင့်မင်းကလည်းသူ့သားကိုဆုံးမခဲ့သလိုဖရားကိုယ်တိုင်ကလည်းဒီစကားပြန်ပြောတယ်ပုတ်တင်ညိုဆိုတာအမျိုးယုတ်တဲ့မပေါင်းနဲ့တဲ့အဲ့တော့မင်းငါတို့အမျိုးပါပျက်စီးလိမ့်မယ်ဆိုအခုအနေရကြရောက်လာပြီရှင်းတယ်နော်အဲ့ဒါနဲ့မိုးဆိုးကအာရဝန်သာပဲဒီဖွင့်တင်မြင်လိုက်ရပြီအကုန်လုံးလည်းဒီထဲဝင်ပြေးသွားတာဒီပောက်ပဲရှိတယ်ဆိုတော့အဲ့ဒီပောက်ကနေမိရှို့ချတယ်အဲ့တော့မိကိုမိုင်းတိုက်တော့အထဲထဲကဖွင့်တင်သေမာဆိုတာနဲ့ဂမူးရှူလို့ထွက်ပြေးကြတော့သူတို့ထွက်နေကြအပေါက်ပဲထွက်ကြတာပေါ့အဲ့တော့ဖို့တော်တော်များများမုတ်ဆိုးရိုက်တတ်တခါဟုတ်ပြီနော်မုတ်ဆိုးလက်ကလွတ်သွားတဲ့ဖို့ကြတော့ခွေးတွေလိုက်ဆိုတော့အဲ့မှာဘုရားအလောင်းကအထဲထဲကနေဟေးနေဦးမပြေးကြနဲ့မပြေးကြနဲ့ရမ်းမပြေးကြနဲ့မိခိုးတွေဝင်လာတော့ဒါပုံမှန်မဟုတ်ဘူးပုတ်တင်ညိုစီကလာတဲ့ဒံငါတို့စီရောက်ပြီဟေးဘယ်ကထွက်တော့ကဲပေါက်ကထွက်ရှင်းလိုက်ပါပါပါဘယ်အထွက်ကဲပေါက်ကလေးကဲလို့ဖွ့မျိုးနည်းနည်းပဲကြံ့တယ်တဲ့အတော်များများပြည့်စည်သွားတယ်အဲ့ဒီသေးဖွ့သားလေးလဲရှင်းလိုက်ပါပါတဘောပေါက်တယ်နော်ပါပါဘာဖြစ်လို့အပေါင်းမားကဲလို့ဘု து အလိုလိုက်တာဟောဒီဖွ့ကိုပြက်စီးအောင်လုပ်ခဲ့တဲ့ပုတ်တင်ညိုဟာဒေဝရအလောင်းနဲ့ဟောသူတို့ကလည်းအဲ့လိုနော်ဖခင်ကဖို့ဖြစ်တော့ဒေဝရကပုတ်တင်ညိုဖြစ်တယ်ဗျာရှင်းသလားအဲ့တော့ဖခင်အလောင်းသားတော်ဟောဒီယဟန်လေးဟောဒီယခုအပေါင်းအသင်းမားတဲ့ဦးစင်းမောင်ဝါဟာအဲ့ဒီအချိန်တုန်းကငါဖခင်အလောင်းရဲ့ဖွ့သားတော်ဖြစ်ခဲ့အဲ့ဒီကလည်းမင်းဒေဝရနဲ့ပေါင်းမိခဲ့လို့အခုလို့မပျက်စီးတဲ့မဲနဲ့အမျိုးဆွေအလုံးပျက်စီးခဲ့ရပြီးပြီဆိုပြီးတော့နပါပဇနတံဝေတိတံတေတိတဲ့အစ္ဆန္ဒဒုက္ခမေတ္တိဂောဓာကုလံကကန္တဝကလိန်ပါပေတိအတ္တနံဆိုတဲ့ဂါထာလေးကိုဘုရားကဟောတယ်ဒါဘာလို့ပြောတာလဲဆိုတော့နားထောင်ပါဂောဓာကုလံဖို့မျိုးတို့သည်တဲ့ကကန္တကကန္တာပုတ်တင်မှသုခံချမ်းသာကိုနဧတတိဣဝမရတကဲ့သို့ဖို့ဟာပုတ်တင်နဲ့ပေါင်းလို့ချမ်းသာဖို့ဟာပုတ်တင်နဲ့ပေါင်းလို့ဒီစကားပြောခြင်းလို့ဒီခါတာရွတ်ပြတာခင်ဗျားတို့ဟုတ်ပြီနော်အဲ့တော့ဂေါဓကုလံဖွံ့မျိုးတို့သည်ကကန္တာပုတ်တင်မှသုခံချမ်းသာကိုနဧတတိဣဝမရတကဲ့သို့ပါပဇနတန်သေးဝီယုံမာသောအဆွေခင်ပွန်းနှင့်ပေါင်းဖော်သောသူသည်ဘသူနဲ့ပေါင်းတာယုံမာသောအဆွေခင်ပွန်းဆိုတာဘသူလိုလိုက်နေတဲ့လူတဏှာဥပါဒာအလိုလိုက်နေတဲ့အလိုယမဲ့ကြီးလွန်သူဂုံပါဝါမက်မောလွန်သူစီးစိမ်ဥစ္စာမက်မောလွန်သူရှင်းတယ်နော်လောကမှာဂုံမဲ့သူတွေသိနိုင်မသိနိုင်သိနိုင်ပါဗျာယာတို့မဲ့သူတွေသိနိုင်ပါဗျာတေချာကြည့်ရင်သိတယ်မလားသိပါဗျာစီးစိမ်မဲ့သူတွေသိနိုင်ပါဗျာအဲ့တော့အဲ့လိုမက်မောလွန်တဲ့ပုံကိုယ်တွေဟာလမ်းမှန်ကမ်းမှန်လောက်ပါဦးမလားရှင်းသလားလွဲမလဲလို့တွေသူတို့လုံမလို့မြန်မြန်ကြီးပွားနိုင်တယ်ဆိုပြီးတော့ကြီးပွားကြောင်းအလုပ်တွေလွဲမစွာလုပ်တတ်တယ်အခုဒေဝရတ်တို့တဏှာဥပါဒံအာကြီးလွန်းတဲ့အတွက်
သူတို့သည်ဖျားကိုတောင်းအမတုတင်ပဲအတုတယ်ဘယ်မပြိုင်တင်ပဲဘယ်ပြိုင်အဲ့တော့ဒီဘက်မှာလွဲမနေမသိရသန်းနဲ့ဖျားဘက်တော်သားဖျားသားတော်ဖြစ်တဲ့သင်္ကန်းဝတ်ထားတဲ့ပုဂ္ဂိုလ်ကဒီဘက်ကကာမဂုဏ်နဲ့ဆွဲဆောင်တော့ပါမသွားဘူးလားပါပါပါဘုရားအလုံးသတိထားဖို့ကောင်းမကောင်းကောင်းပါဘုရားကာမဂုဏ်ဆိုတာအလုံးရဲ့သဲကြီးကြိုက်နော်ငွေကြေးဥစ္စာဒနာနဲ့ဆွဲလဲပါသွားတယ်ရာထူးဂုံသိန်းနဲ့ဆွဲလဲပါပါပါဂုံတရတ်တွေနဲ့ဆွဲတော့ပါပါပါစဉ်းစားတော့စဉ်းစားတော့ပါပါပါပုတ်တင်ကိုပေါင်းလို့ချမ်းသာတယ်ဆိုတာဖို့ချမ်းသာတယ်ဆိုတာမရှိဘူးဒီအတိုင်းပဲတဲ့မကောင်းတဲ့အဆွေခင်မွန်းယုတ်မာတဲ့အဆွေခင်မွန်းနဲ့ပေါင်းဖော်သူအတွက်အစ္ဆန္ဒသုခံစင်စစ်ချမ်းသာကိုနာဧရတိမရဟုတ်ပါလားရုပ်မာတဲ့အဆွေခင်မွန်းရှိသူမှချမ်းသာအစ်စ်ကိုရနိုင်သလားရနိုင်ပါဘူး။အတဏံကိုယ့်ကိုကလိန်ပြည့်စည်ခြင်းသို့ပါပေတိရောက်စေ၏။တကယ်တော့ရုပ်မာတဲ့အဆွေခင်မွန်းနဲ့ပေါင်းနေတဲ့လူကဘယ်သူကိုဘယ်သူဖြည့်စည်နေတာလဲ။ဘယ်သူကိုဖြည့်စည်နေတာလဲ။ဂျင်းတ်သလား။ဂျင်းတ်ပါဘူး။အခုရထားတဲ့ဘဝလေးကိုအကောင်းဆုံးထူထောင်နိုင်အောင်ကြိုးစားဖို့လိုအပ်မလိုအပ်။ဒါကြောင့်ကြည်နော်။တန်တရားတစ်ခွင်မှာဥစ္စရတို့တော်ကောင်းတို့ဟာဘယ်သူနဲ့ပေါင်းမိလို့လဲ။တဏနဲ့တဏဥပါဒံနဲ့ပေါင်းမိတဲ့အတွက်လွဲလွဲချော်ချော်တွေမပြည့်အောင်လားပြည့်ပါဘူးဒီနေရာမှာတဏမှာမြုပ်ကွက်လေးရှိတယ်တဏမာနဒိဋ္ဌိသူ့နောက်မှာတဏရဲ့မာနရဲ့ဒိဋ္ဌိအခုဒီမှာခမဲတော်ဖြစ်တဲ့ဖွင့်မင်းကဘလို့ဆုံးမဆုံးမသူလက်ခံလားလက်ခံပါဘူးလက်မခံဘူးမာနငါတငယ်ချင်းနဲ့ငါပေါင်းတာငါတငယ်ချင်းငါယုံတယ်အမေသူကလှုပ်ကြီးလှုပ်နေမှာရှင်းတယ်နော်ဒီကဒိဋ္ဌိဘယ်သူတငယ်ချင်းလို့ငါတငယ်ချင်းသူနဲ့ပေါင်းတာမဟုတ်တာငါနဲ့ပေါင်းတာမဖြစ်လို့ငါအမျိုးကပျက်စီးရမယ်။ဟောဟိုကလှုပ်လာတဲ့ခါကျ तू မြင်သေးလား။မြင်ပါဘူး။ကျင်းတ်သလား။မြင်ပါဘူး။အလုံးသဘောပေါက်တယ်နော်။မှန်ပါပါဘူး။ခွန်မျိုးတွေများစွာပျက်စီးရတယ်တဲ့။ကျင်းလာရဲ့။မှန်ပါပါဘူး။ကယ်ပေါက်တစ်ပေါက်ထဲတိုးထွက်တော့မဆန့်တော့တိုးမိတိုးရတိုးကြတော့ဒီဘက်ထွက်လာတဲ့အကောင်အကုန်လုံးသိတာပေါ့။ရှင်းလား။မှန်ပါပါဘူး။ခုလည်းခင်ဗျားတို့တဏှာဥပါဒံကနောက်လိုက်တော့ဒီမှာလောဘဇောဒေါသဇောနဲ့ကံတွေလုံရင်းနဲ့ပျက်စီးကြတဲ့လူတွေမရှိဘူးလားရှိပါဘူးခင်ဗျာအေးအဲ့တော့ဒီမှာဘယ်သူနဲ့ပေါင်းမိခဲ့ကြလဲတဏှာပါဘူးခင်ဗျာအပေါင်းမမားစီနဲ့မမားပါဘူးဗာမမားစီနဲ့မမားပါဘူးခင်ဗျာမြတ်စွာဘုရားရှင်ကိုရောင်မြတ်ကြီးကဒါကိုဆုံးမတယ်ဆုံးကောင်းကုန်းကောင်းလေးလို့ရှိတယ်သင်္ကန်းကောင်းလေးလို့ရှိတယ်ဆိုတော့ဘယ်သူပေါင်းမိတာလဲတဏှာပါဘူးခင်ဗျာအဲ့တော့တဏှာမလို့လို့မလိုက်နဲ့တဏှာနဲ့မပေါင်းနဲ့မမားပါဘူးရှင်းလားရဲ့မပေါင်းဘူးဆိုတော့တဏှာဘယ်သူကြောင့်ဖြစ်တော့ပြန်သွားပြန်သွားတဏှာဘသူကြောင့်ဖြစ်တယ်ဝေဒနာကြောင့်ဖြစ်တယ်တဏှာဘသူကြောင့်ဖြစ်တယ်ဝေဒနာဆိုတာဘာလဲခံစားတာဝေဒနာဆိုတာခုလည်းခင်ဗျားတို့အသီးသီးသောခံစားမှုတွေရှိမရှိအေးအဲ့တော့ခံစားမှုမှာခံစားတဲ့ဆင်းရဲတဲ့ခံစားမှုနဲ့ချမ်းသာတဲ့ခံစားမှုဘယ်ဟာကြိုက်လဲအေးအဲ့ဒါပြဿနာအဲ့ဒီအစရှင်းလားချမ်းသာတဲ့ခံစားမှုကြိုက်တယ်ဆိုတော့ဝေဒနာနောက်ကဘာလိုက်လာတော့တဏှာလိုက်လာရင်မမားသင့်တာမားပါဘူးခင်ဗျာရှင်းလားရှင်းပါတယ်အဲ့တော့တန်တရားတစ်ခွင်လုံးမှာတို့ကဝေဒနာပစ္စယဘာလာခဲ့တော့တဏှာပါဘူးတဏှာလာခဲ့တော့တန်တရားဘာဖြစ်တော့ဒုက္ခမျိုးစုံမရောက်ဘူးလားမရောက်ပါဘူးအေးအဲ့ဒါဒီဝေဒနာအကြောင်းကောင်းကောင်းမသိလို့ရောက်တာခင်ဗျားတို့ကခင်သာခင်နေတာဝေဒနာဆိုတာဘယ်သူကြောင့်ဖြစ်တုံးဆက်စင်စားတော့ဖတ်တာကြောင့်ပါဘူးဝေဒနာဘယ်သူကြောင့်ဖြစ်တယ်ဖတ်တာကြောင့်ဖြစ်တော့ဖတ်တာဆိုတာတွေးကြည့်တာဖတ်တာဆိုတာကျက်ဆက်သွားလိုက်ပေါ့နောက်တစ်လုံးတော့သွားမှပြည့်စုံမှဖတ်တာပဲရလားတလာနာဆိုတော့မျက်စိနာသာသာဘုရားတွားရပါဘယ်နှပေါက်6ပေါက်ကအာယုံ6ပါးနဲ့မတွေ့ဘူးလားအဲ့ဒါတွေ့တာဟုတ်ပါခေါ်တော့ဖတ်တာပစ္စယာမအဲ့တော့အာယုံနဲ့တွားရတိုက်တာဘယ်လောက်ကြာလို့ဟမ်အာယုံနဲ့တွားရတိုက်တာဘယ်လောက်ကြာเอ้ดิมาจิเอ้าอี้จี้พี่ขะเหมียวอติเด้มาบะหลอกตริชิแลสร้าผ่แม้ดาเตียาโหผ่องๆผ่องๆเนี่ยอุตุมิงคลาเปียวนี่ตริท้ารอไอ้แท้มาญั่นซั้นลารอหึวีธนาหาผัตตะจองผิดเดผัตตะหาตัลลายะนาจองผิดเดตัลลายะนาสร้าเมษีนานาเลียกูเมษีบาเนไตบะหลอกจาญาไตသဘောပေါက်ပြီနော်မှန်ပါပါ
လျှက်တစ်ပြက်လေးတိုက်တဲ့ပေါ်လာတဲ့ဝေဒနာဘယ်လောက်ကြာလာပြီလာပြီတခြားမတခြားမဟမ်အဲ့လောက်ကလေးပဲအားလုံးပါခုခင်ဗျားတို့စားကောင်းတယ်ဟုတ်ကလားမှန်ပါပါဘူးဆယ်မြို့ဆိုတာဒါရှမ်းပြည်တောင်ပိုင်းမြောက်ပိုင်းဆိုတာမြန်မာနိုင်ငံမှာရှိရှိသမျှမြို့အားလုံးရဲ့အစားအသောက်ကောင်းလို့စုနေတဲ့နေရာနော်ရှမ်းပြည်လောက်အစားအသောက်ကောင်းတာဘယ်နေရာမှမရှိဘူးအဆိုးဆုံးကရန်ကုန်ဘာမှမကောင်းမဲနဲ့ပတ်စံတွေအများကြီးယူနော်အဲ့ဒါဒီမှာဘယ်ချိန်စားခြင်းစားခြင်းအလွယ်တကူရတယ်စားခြင်းနဲ့အမျိုးလဲပေါ်မှာပေါ်ကောင်းမကောင်းဟုတ်ကလားဒါပေမဲ့ဘယ်တော့ကောင်းကောင်းစားပြီးရင်တလုံးစားလိုက်နောက်တလုံးအငမ်းမရထက်ကြာတော့ဘော်ရီကြီးကြီးလာရောသဘောပါသလားအဲ့တော့ထိတွေ့မှုအားလုံးဟာဘယ်အာယုံဖြစ်ဖြစ်ဖြစ်ပြီးတာနဲ့တခြားမှာဖြစ်ပြီးတာနဲ့ဒီတော့ဒါမှမဟုတ်တဏှာယရဏဖတ်တာဝေဒနာတဏှာယရဏကြောင့်ဘာဖြစ်တုံးဖတ်တာဖြစ်ဆိုတာမျက်စိနဲ့ဆင်းနေတိုက်တယ်မြင်စိတ်ပေါ်တယ်အဲ့ဒါဖတ်တာအဲ့ဒီမြင်စိတ်နောက်ကခံစားတဲ့ဝေဒနာလေးမလာဘူးလားအဲ့ဒီဝေဒနာလေးကမြင်စိတ်ပေါ်မိဖြစ်ရတော့မြင်စိတ်ကလေးလည်းဖြစ်ပြီးရင်ဝေဒနာလည်းဖြစ်ပြီးရင်ဒါပေမဲ့အဲ့လိုဖြစ်ပြီးပြက်မှဥစဉ်တို့တို့တော်ကောင်းတို့ကတန်တရားတစ်ခွင်လုံးသိခဲ့သလားမသိခဲ့တော့ဒီခံစားမှုနောက်တကောက်ကောက်လိုက်နေတဲ့အတွက်သူ့လိုအင်ကိုဖြည့်လို့ပြည့်သလားမျက်စိလိုအင်ကောပြည့်သလားနားလိုအင်ကောသမုတ်တရား6ဆင်းနဲ့ခုခင်ဗျားတို့ရှာနေကြတဲ့စီးပွားအဲ့6ပေါက်တော့ရှာနေတာရှင်းလားခင်ဗျားတို့ကငွေရှာတယ်ရွှေရှာတယ်ယာရုရှာတယ်ထင်နေတာတကယ်တော့အာယုံလေးအတွက်ရှာနေတာဟုတ်မလားကြီးအာယုံဆိုတာလည်းတခါလဲထိတွေ့ပြီးတာနဲ့ဖြစ်ပြီးရင်ဘယ်အာယုံမြဲလဲအာယုံမမြဲသလိုဒွါရဟောမြဲလားဟောအားလုံးဒီမှာကြည့်ဆက်သွာအဲ့ဒီသာသာယနာဘယ်သူကြောင့်ဖြစ်တုံးအဲ့နာယုံဆိုတာမြင်ကျင်တာကနံမြင်နေတာကယုတ်စားကျင်တာကနံစားနေတာကယုတ်ဟုတ်ကဲ့လားအဲ့ဒီနာယုတ်ကြောင့်သလာရင်နာမဖြစ်ဘူးလားဟုတ်ပြီနာယုတ်ကရောဘုသူကြောင့်ဖြစ်တော့ဝိညာဉ်ကြောင့်ဖြစ်တာဘုသူကြောင့်ဖြစ်တယ်အခုခင်ဗျားတို့ပရိသေဝိညာဉ်မရခဲ့ဘူးလားပရိသေဝိညာဉ်ရခဲ့တဲ့အတွက်ဒီအကျိုးဆက်တွေမလာဘူးလားတကယ်တော့ဒီဝိညာဉ်ဆိုတာလည်းဖြစ်ပြီးရင်ဟောမြင်ခြင်းဆိုတာဝိညာဉ်စိတ်မြင်ခြင်းစိတ်ကလေးမြင်ခြင်းစိတ်ကလေးကြောင့်မြင်ယုတ်မြင်နံဟုတ်ကဲ့လားကြည့်လိုက်တဲ့ယုတ်နံယုတ်နံကြောင့်သလာရင်နာမဖြစ်ဘူးလားသလာရင်နာကြောင့်ဖတ်တာကြောင့်ဝိညာဉ်ပါဗျာအဲ့တော့ဒီလိုစင်ခဲစင်ခဲလာတော့ဒီတရားတွေအားလုံးထောက်ပံ့ထားတာဘယ်သူလဲလို့ပြန်ကြည့်ရင်သင်္ခါရပါဗျာဟောအကြောင်းကိုပြန်ရှာတော့သင်္ခါရပါဗျာအတိတ်ကံသင်္ခါရအဲ့တော့အဲ့ဒီအတိတ်ကံသင်္ခါရကအခုလို့စနစ်တကျသစ္စာတွေကိုသိပြီးလုပ်ခဲ့တာလားမသိပဲလုပ်ခဲ့တာသင်္ခါရပါဗျာမသိတာကဝိညာဉ်ပါဗျာမသိခြင်းအကြောင်းကြောင့်သင်္ခါရမလုပ်ဘူးလားလုပ်ပါဗျာလုပ်တော့ကုသိုလ်တွေလည်းလုပ်တယ်အဲ့တော့လို့သမ ्या ကုသိုလ်လည်းဖြစ်ခဲ့တယ်အကုသိုလ်ဖြစ်ပါဘူးအကုသိုလ်ဖြစ်ခဲ့တော့အစဉ်ပြေတဲ့ဝိညာဉ်ရှိသလိုတခါတလေခင်ဗျားတို့စိတ်ထဲမှာဘာမှအကြောင်းရှာမရဘဲနဲ့ပျော်နေတာလည်းရှိသေးတယ်မှန်ပါပါဘုရားဒီနေ့ငါစိတ်တွေလုံလုံမြူးနေတာဟမ်ကျေနပ်နေတာမရှိဘူးလားရှိပါပါဘုရားအဲဒီမှာအလိုလိုမဟုတ်ဘူးဒီကောင်ရှိတယ်အတိတ်ကပြုထားတဲ့ကုသိုလ်စေတနာခေါင်းလေးတွေအကျိုးပေးနေတဲ့အချိန်ကျတော့စိတ်ကလန်းဆန်းတက်ကြွကြည်လင်းနေတာတခါတလေထိုးကြတဲ့အကြောင်းမရှိဘဲနဲ့နောက်ကျူနေတယ်စိတ်ကသာသမီတွေကကိုယ်စနေကြတိုင်းစမေးမေးဘာဖြစ်တယ်ညာဖြစ်တယ်ငါလာမပြောနဲ့ငါဒီနေ့စိတ်ကျင့်နေဟောကလေးတွေကတော့ကလေးဆိုတော့ဖြောင်းတယ်လေကလေးကဖြောင်းတယ်ကလေးကဖြောင်းတယ်ဆိုတော့ဟောသူလှုပ်နေကြတိုင်းလှုပ်တာအရင်နေ့ကျတော့မလာလို့မလီလာပါဘူးငါသားလေးကပါဆွဲလိမ့်လိုက်နမ်းလိုက်ရှုံလိုက်လှုပ်နေတော့ဟိုကအဲ့လိုပဲထင်လို့လာတော့ဒီနေ့ကျအငေါက်ခံတော့သဘောပါလားမှန်ပါဗျာရှင်းရောရှင်းရဲ့လားမှန်ပါဗျာဘယ်သူကထောက်ပံ့ထားတာသင်္ခါရပါဗျာကံသင်္ခါရကြောင့်ဒီဘက်ကစိတ်တွေမဖြစ်အောင်လားဖြစ်ပါဗျာဒီကအဲ့တော့အဲ့သင်္ခါရကိုအုပ်ချုပ်ထားတာဘယ်သူတို့ဝိညာဉ်ပါဗျာကောင်းပြီတိုးတိုးပဲပြောအဲ့ဒီအဝိဇ္ဇာဘယ်သူနဲ့တွဲတော့မေးတော့
อ๋อลาบีลาบีลาบีดีโจรี่อ่ะชุบชักขะอ๋อละก้าซ้วยดาหมอบุเนาะอวิสาเนี่ยเฉยเสร็จกะตะนาครับหอบีเนาะเอออวิสาปอมาบดุล้วมโนนี่ตรงสรอกตะนาครับหอบีอคุตนาឧបารันปอมาก็อวิสาครับดาวโหลมูลนะพยาบาเนี่ยบาอวิสาครับเออตันเตยาตะควยมาเนี่ยเค้าเนี่ยรู้อ่ะไม่ติโลขินแก่ดาเนี่ยตันเตยาตะควยมาကိုငါးပါးအာယုံကာမဂုဏ်တွေမှာမခင်ဘူးလားမခင်ပါဘူးကာမဂုဏ်ကြောင့်သိလို့လားမသိလို့လားမသိတာကအဝိဇ္ဇာခင်တာကခင်ပါဘူးအခုဒီဘဝကြတော့ကာမဂုဏ်အပြစ်တွေသိမသိသိပါဘူးသိပေမဲ့မခင်ဘူးလားခင်ပါဘူးဟောအခုကြတော့ခင်လို့ကိုမသိတော့တာတဲ့ပြန်ပြောခင်လို့မသိတော့ဘူးခိုးတော့ကြတော့အဲ့ဒါဖျားနဲ့မတွေ့တဲ့ချင်းကအခုဘုရားနဲ့တွေ့သွားပြန်တော့လေခုကုန်းလုံးတော့ထွက်ဆိုထွက်နိုင်မလားဒါရှိတယ်လေတရားမသိဘူးလားသိရင်ထွက်တယ်မသိလို့မထွက်တာရှင်းလားအခုတရားဖြောင်းဖြောင်းအားထုတ်မယ်ဒီနေ့ညငါတို့မအိတ်တန်းဒီနေ့မနေ့မိုးလင်းပေါ့မညံဖုန်ညံရတဲ့ဒီချမယ်ဆိုရင်တညဆိုတော့စဉ်းစားတယ်မရသေးဆက်လုံမယ်ဆိုရင်အိမ်မပြန်ကြီးမဟုတ်ဘူးအထုတ်ခိုင်းမှာအထုတ်ခိုင်းမှာအမေတို့တော့ဟောမယ်တင်နေတာရှင်းတယ်နော်အဲ့တော့အခုမှဒါပဲဒါမို့တကကြီးနေဗန်ရောက်ချင်းလို့ခဏခဏဆူတောင်းကဲအခုလိုက်ခဲတော့ဆိုတော့လိုက်နိုင်လားဘာလို့မလိုက်နိုင်လဲအိမ်ပြန်တိုင်ပင်ရအောင်မယ်ရှင်းနော်မိမသွားတိုင်းပြီတော့ဩနိဗ္ဗာန်ပဲတော်ရဲ့ဒီလောက်ရခဲ့နေတာဘာလာတိုင်းပြီလိုက်သွားပါလားဆိုတော့မင်းပြောတော့လွယ်တယ်ရှင်းလားဘယ်သူကြမ်းနေတာတော့အဲ့တော့အတိတ်တုန်းကခင်မသိလို့ခင်တာထားလိုက်အဲ့ဒါမသိလို့ခင်တာအပြည့်ရှိလားရှိပါဘူးဗျာမင်းကလွတ်ချင်သေးတာအခုမှဒီမှာမသိလို့ခင်ခဲ့တာလေဝိဇ္ဇာပစ္စယာသင်္ခါရပစ္စယာခန္ဓာဘယ်နှပါဘာသစ္စာရအပြည့်မရှိဘူးသားပြည့်တဲ့ဒုက္ခရောက်နေပြီဒုက္ခရတယ်ဆိုကြရအပြည့်ရှိလို့လားမရှိလို့လားရှိပါပါဗျာကျင်းသလားအကုသိုလ်လို့အပြည့်ရှိတဲ့လူကအပြည့်ရှိတဲ့ဆင်းရဲကိုပေးတယ်တဲ့အဲ့တော့ဆင်းရဲရစေတဲ့အလုတ်တိုင်းဟာအပြည့်ရှိမရှိရှိပါပါဗျာကျင်းသလားအလုံးမထဆင်းရဲရစေတဲ့အလုတ်တိုင်းဟာဒါကြောင့်မြတ်စွာဘုရားရှင်ကိုရမြတ်ကြီးကဒီခန္ဓာစွန့်ပြီးတော့နောက်ခန္ဓာရအောင်လုပ်တဲ့လူတိုင်းဟာလူမိုက်တယ်ရှင်းလားရှင်းပါပါအဲ့တော့ကြည့်တန်တရားတစ်ခွင်လုံးတွန်းမားခဲ့တာကအတိတ်တုန်းကတော့မသိလို့ခင်တာမသိလို့အခုကြတော့ခင်လို့မသိတာဆိုတော့ဒီထက်ကထွက်နိုင်ပါဦးမလားတန်တရားတစ်ခွင်လုံးဒီလယ်မြေလဲနေတာအကဲဒါဖြင့်အခုခင်ဗျားတို့လုံနေတာကလွတ်ကြောင်းလားလဲကြောင်းလားဒါဖြင့်ဖွက်သားလို့နေပါပါပဲပြန်လာကောင်းပါဘယ်တော့ဆုံးမဆုံးမရသလားမရဘူးလေ तू ကငကိုကမသိလို့ तू ပေါင်းမိတာပုတ်တင်ညို့အကြောင်းဒါပေမဲ့သူ့ဖေကမပြောဘူးလားပြောပါဘူးပုတ်တင်ကိုပေါင်းလို့ချမ်းသာရတယ်ဆိုတာရှိပါဘူးဂေါဒကုလံဖွမျိုးတို့သည်တဲ့ကကန္တာပုတ်တင်မှသူခံချမ်းသာကိုနဧတတိဧဝပယ်သောအခါမှမရရှင်းသလားပုတ်တင်တာကနေဖို့ချမ်းသာတယ်လို့ဘယ်တော့မှမရှိဘူးမင်းအမျိုးပြက်အောင်လှုပ်လိမ့်မယ်လို့အဖေကမဆုံးပါဘူးလားဆုံးပါဘူးဆုံးပါတော့သိပြီဒါပေမဲ့ तू ခွဲနိုင်သလားမခွဲနိုင်တာဘသူကြောင့်လို့ဟောတဏအဲ့ကြတော့ခင်လို့မသိတော့ဘူးလာမဲ့ဘေးကိုမသိတော့ဘူးရှင်းလားရဲ့အဲ့တော့တန်တရားတစ်ခွင်လုံးအကြောင်းရှာခဲ့တော့သူကမသိခြင်းရဲ့ခင်ခြင်းရဲ့အကြောင်းတရားဘာလဲမသိခြင်းအဲ့တော့ကိုယ်လိုဆန္ဒကြီးရှေ့တန်းတင်လို့မရဘူးအကြောင်းသိအောင်လို့မှန်ပါဗျာဗါတဲ့အကြောင်းနဲ့တကွာသိရင်ပုဂ္ဂိုလ်တ attva တတ်เสียလို့သေးလားလို့ပါဗျာကြည့်အခုတန်တရားလဲနေတာဒီထက်ကလူတွေအားလုံးအဝိဇ္ဇာအစဇရာမရဏဆိုအဲ့တော့အဝိဇ္ဇာဆိုတာငါလားမှန်ပါဗျာယောက်ျားလားမှန်ပါဗျာမိန်းမလားမှန်ပါဗျာအဝိဇ္ဇာဆိုတာဘာလဲမသိတာပြောအဝိဇ္ဇာဆိုတာမသိတာအဲ့ဒီမသိတဲ့တရားခင်ဗျားတို့အားလုံးမှာရှိမရှိရှိတယ်ကြုံမှာရော
်ပါဘူး။အဲယဟန္တာမဖြစ်မချင်းရှိတယ်။သဘောပါလား။အဝိဇ္ဇာဘယ်တော့ကုန်ဘူးဆိုယဟန္တာဖြစ်မှာကုန်မှာ။ဟောဒီအဝိဇ္ဇာနဲ့တဏှာဟာယဟန္တာလေးမဲ့လေးဖို့ရမှာကုန်မှာ။ကျင်းရသလား။ဒါဖြင့်အားလုံးမှာရှိတဲ့အဝိဇ္ဇာရှိမရှိ?အဲ့ဒါယောက်ျားမိန်းမတွေဘုန်းကြီးတွေပဲသီလတွေရှိတာလားမသိချင်းအဝိဇ္ဇာလားမသိချင်းအဝိဇ္ဇာအဲ့ဒါငါးပိုင်းငါဆိုင်လို့ပြောလို့ရပါဘူးခင်ဗျာတခါအဝိဇ္ဇာပစ်စရာအတိတ်ကခင်ဗျားတို့ကြိုးလို့လုပ်ခဲ့တဲ့ကံတွေရှိမရှိအဲ့ဒီကံတွေရောခင်ဗျားတို့ကြိုးလို့စီမံခန့်ခွဲလို့ရလားမရပါဘူးခင်ဗျာဘယ်အကျိုးပေးလာပါဘယ်အကျိုးပေးမလာပါနဲ့မရပါဘူးခင်ဗျာဖျံထိုင်ထုံးပြီးကာကွယ်မယ်မရပါဘူးခင်ဗျာကံကောပန်းထိုးပြီးကာကွယ်မယ်မရပါဘူးဓာတ်ရိုက်ဓာတ်ဆင်လုပ်ပြီးကာကွယ်မယ်မရပါဘူးဓာတ်လုံးရေစိမ်တော့မယ်အင်းခွဲပြာချမျိုးမယ်ရပါပါဘူးရမလားအုံဖွတ်မန်းခိုင်းမယ်မန်းခိုင်းမရကိုယ့်အကိုပရိစိတ်ပဲလုံဆန်းကြိုက်သလိုရှင်းလားရှင်းပါပါမှတ်ထားလောကမှာမကြံရတဲ့ကြံလို့မရတဲ့ခင်ဗျားတို့လက်လန်းမမီနိုင်တဲ့ကိစ္စတစ်လောကအရာမကြံရတဲ့လောကဆိုတာဒီဩကာသလောကကြီးကိုမကြံနိုင်တဲ့ဘယ်လောက်ကျဲတယ်လဲဘယ်လောက်အဆုံးရှိတယ်ဟောမင်းမိုးကဘာလဲမကြံနဲ့ခဲလို့လက်လန်းမမီဘူးရှင်းနော်။နောက်ကံအရာမကြံရတဲ့။ဘယ်ကံဘယ်အချိန်အကျိုးပေးမယ်လို့ဘယ်သူမှမသိဘူးတဲ့။ရှင်းလား။ဘယ်ကံဘယ်အချိန်အကျိုးပေးမယ်လို့ဘယ်သူမှမသိဘူးလို့ပြောတာဘုရားရှင်ကိုတော်မြတ်ကြီးဒေဝရကြောင့်မောင်းဆင်ချတာ။သူကံသူကြိုပြီးတည်ထိုင်အဲ့နာသူမသွားဘူး။မှန်ပါပါဘုရား။ဒေဝရလည်းအလကားနေရင်ဒေအိုးရအောင်မယ်သူချိန်မကြီးလည်းပယ်အောင်မယ်။ရှင်းလားရှင်းပါပါအကျိုးပေးချိန်တန်လို့အကျိုးပေးတာပါခြေနဲ့လားရှင်းပါပါသဘောပေါက်သလားရှင်းပါပါဖျားတောင်ရေရာခြေလို့မရရင်ဘယ်သူလုပ်လို့ရမလဲဘယ်သူတာဝန်ယူပေးနိုင်လဲဘယ်သူတာဝန်ယူပေးနိုင်လဲဒါကံအရာမကြံရလောကအရာမကြံရဖျားရဲ့သဗ္ဗညုတဉဏ်အရာမကြံသဗ္ဗညုတဉဏ်ခင်ဗျားတို့လက်လန်းမပြီဘာတွေဘလောက်သိလဲတွေးလို့ရလားမရပါဘူးသိနိုင်သလားမသိနိုင်ပါဘူးခြေနဲ့တော့အဲ့တော့အားလုံးတန်တရာတစ်ခွင်လုံးဦးစင်းတို့သူတော်ကောင်းတို့ဘာဖြစ်ခဲ့လို့တန်တရာလဲတာလဲလို့မေးရင်အပေါင်းအသင်းမားခဲ့လို့ရှင်းလားမှန်ပါဘူးဗျာမမခဲ့တာအဝါဆုံးပါဘူးအခုမြတ်စွာဘုရားရှင်ကိုတော်မြတ်ကြီးကဖွတ်ဆက်ကိုပြောပြီးဆုံးမလိုက်မှဒီဦးစင်းလေးသောတာပန်တည်သွားသောတာပန်တည်သွားတဲ့ပုဂ္ဂိုလ်တယောက်ကဖရာအဆုံးမဝမ်းနဲ့ကိန်းသွားပြီ။သူ့မှာအဓိသီလအဓိစိတ်ဓာအဓိပညာအဲ့ဒီကြမှာသာသနာတည်တယ်။မှန်ပါပါဘုရား။သောတာပန်တည်မှသာသနာတည်ပါပါဘုရား။အခုခင်ဗျားတို့သာသနာတည်ပြီလား။မတည်ပါဘူး။မတည်သေးဘူးမှတ်ထား။ပုထုဇဉ်ဟာသာသနာတည်ပါပါဘုရား။တရဏဂုံကိုမြဲပြီလား။မမြဲသေးဘူး။ဒါကြောင့်အမြဲဆောက်တည်နေရတာ။ဘုရားတရဏကိစ္ဆာမိအမြဲမပြတ်ရွတ်နေရတာ။ဒါကနှုတ်နဲ့ညွတ်နေတာပဲရှိသေးတယ်ဒီမှာခိုင်မြဲခြင်းမရှိသေးဘူးဟိုမှာဒိဋ္ဌိဝိသေကိစ္စကွာသွားလို့သောတာပန်တည်သွားတဲ့ပုဂ္ဂိုလ်ကြောင့်အဓိသီလအဓိစိတ်ဓာအဓိပညာသာသနာ၃ရက်လုံးပဲမှာကိန်းသွားပြီရင်ထဲမှာကိန်းသွားတဲ့ပုဂ္ဂိုလ်ကသူ့သီလကိုအကျိုးခံအောင်မလားခံတော့ပါအကျိုးခံပြီးတော့ဟိုကသလေးထမင်းကိုဆွမ်းကံဝတ်ကြီးအပြည့်ခံပြီးသွားစားမလားစားပါဟောဒီဆွမ်းစားအောင်မလားစားတော့ပါတခါဒေဝရနာကပိုးဖဲဂရိဘာသင်္ကန်းကိုယီမှန်းပြီးတော့သွားအောင်မလားကျင့်ရသလားဟဲ့သီလသမာဓိပညာဘယ်အကြောင်းကြောင့်မှသူ့သမာဓိကိုအပြည့်ခံတော့အဲ့တော့ပညာမှာလဲချင်းချိန်နိုင်တဲ့အားတွေရှိမရှိကျင့်ရတယ်နော်အဲ့တော့တန်တရားတစ်ခွင်းလုံးတို့ဆင်းရဲလာရခြင်းအကြောင်းရင်းကဘာဖြစ်လို့လဲလို့မေးရင်အပေါင်းသင်မှားခဲ့လို့ဘယ်သူ့အလိုလိုက်ခဲ့တာဘယ်သူ့အလိုလိုက်တာကျင့်ရသလားဒီနေ့ခင်ဗျားတို့လုံးသမျှအလုပ်တွေဟာဒီမှာသူခိုင်းနေတာမှန်ပါပါဥပါဒါဘသူခိုင်းတာအခုပြောသမျှဆိုသမျှလဲဥပါဒံရဲ့တတိနဲ့ပြောနေတာမှန်ပါပါရှင်းလားမှန်ပါပါတတိထားပြီးမပြင်ရင်ပြောနေကြအတိုင်းပြောတယ်ဟုတ်လားမဟုတ်လားဟုတ်ပါပါအဲ့ဒါဥပါဒံတတိထားပြီးမစင်ကျင်ရင်စားနေကြအတိုင်းစားပါပါစားတယ်လောဘနဲ့လဲစားတယ်ဒေါသနဲ့လဲစားတယ်မောဟနဲ့လဲစားတယ်တတိမရှိရင်ငယ်ဦးသိကြိုက်တဲ့လူကငယ်ဦးသိနိုင်စားနေတာပဲဟမ်အချင်းကြိုက်တဲ့လူကအချင်းနိုင်စားဆရာဝန်ကမတည့်ဘူးပြောထားတယ်ဘေးကသတိပေးမှဟဲ့မတည့်ဘူးလေဆိုတော့မှအင်းနည်းနည်းပါရှင်းလားရှင်းပါပါ
အချိုကြိုက်တဲ့လူကအချိုစားတယ်စီချိုရှိတယ်မစားနဲ့ဆိုတော့လစ်တဲ့ချိန်ခိုးတုတ်တယ်ခံရတော့ဘူးခံရဟောကျင်းတယ်နော်အားလုံးသိချမှတ်သွားသမှာခင်ဗျားတို့တကယ်တရားလူချင်းလို့လာတာအဲ့တော့ကာယကံဝစီကံမနှောခံတိုင်းကိုအုပ်ချုပ်ထားတာဘာလို့လဲအဲ့ဒီဥပါဒံလက်အောက်ကလွတ်မြောက်အောင်တတိထားပညာနဲ့ကြည့်ပြီးတော့လွတ်အောင်ယုံရမှာရှင်းတယ်နော်အဲ့တော့တို့ကိုထောက်ပံ့ထားတာကံစေဥရုအဟာရအကြောင်းတရားဘယ်နှပါ၄ပါးပါဗျာဒီ၄ပါးအကြောင်းရှိရင်အကြောင်းချုပ်ရင်အကြောင်းပြက်ရင်အကြောင်းဖြစ်တော့အားလုံးကျင်တဲ့တော့ကောင်းပြီအဲ့တော့ဒီမှာဖုတ်ဆက်ကိုဘုရားရှင်ကိုရောမြတ်ကြီးကဟောလိုက်တော့ဒေဝရတ်ကိုပေါင်းမိတဲ့အတွက်ပျက်စီးရတဲ့ပုံကိုယ်တွေမရှိဘူးလားရှိပါတယ်ဗျာအဲ့တော့ဒေဝရတ်ဆိုတာပေါင်းတင်တဲ့ပုံကိုယ်လားမပေါင်းတင်တဲ့ပုံကိုယ်ပေါင်းတင်တဲ့ပုံပါဗျာအဲ့တော့ခင်ဗျားတို့ကဒေဝရတ်ကြီးကိုမမြင်နဲ့ဒေဝရတ်ဒီဘယ်သူလွှမ်းမိုးတာခံနေရလဲတဏှာဥပါဒံဖျားနေရသူလိုချင်တဲ့တဏှာရှိမရှိရှိပါပါသူကိုယ်သူဖျားဖြစ်ရမယ်ဖျားနဲ့တန်းတူပဲဆိုတဲ့အစွဲရောရှိပါပါအဲ့ဒါတဏှာနဲ့ဥပါဒံကျင်းရသလားအဲ့တော့မပြုတ်သေးမပြုတ်လိုက်တဲ့အမားတွေအကုန်လုံးသူမလုပ်ဘူးလားလုပ်ပါဘူးအဲ့တော့လုပ်ခဲ့တယ်ဆိုတာလုပ်ချင်လို့လုပ်တာလားမသိလို့လုပ်တာလားမသိတာကဝိဇ္ဇာပါခင်တာကတဏှာအဝိဇ္ဇာတဏှာဥဆောင်မှုအောက်မှာဥပါဒံတတ္တိနဲ့အဝိဇ္ဇာနဲ့တဏှာအရင်းခံဥပါဒံကံကြောင့်ယုံနံပေါ်ရှင်းရလားအဲ့ဒါငါ့အလိုငါ့အကြိုက်ပါလားမှန်ပါပါခင်ဗျားတို့ဖြစ်ချင်တာဘယ်တော့ဖြစ်မလဲဘယ်တော့မှမဖြစ်ဘူးမဖြစ်ဘူးဆိုတော့မလုတော့ဘူးလားလုတော့လုတဲ့လုထိုက်တာတော့လုပါပါဘုရားမှာကံပေးသလောက်ပေါ့လုပါပါဟုတ်ပြီနော်မှန်ပါပါသို့တော့ဝရိယလျှော့ထားရမလားမလျှော့ပါဘူးအေးရသလောက်တော့ငါတို့စူးစမ်းပြီးလုပ်နေပါပဲမှန်ပါပါကွင်းထဲမဟောတော့ကျောင်းမှာဟောတယ်ဘာဖြစ်တော့မှန်ပါပါရှင်းတယ်နော်ကွင်းထဲမနာရတော့ကျောင်းမှာနာတယ်မှန်ပါပါဒါကအခုခင်ဗျားတို့ညံဝရိယကြောင့်ရတာမှန်ပါပါရှင်းရလားမှန်ပါပါဟိုနေရာမှာလုခွင့်ကြီးကကံကြောင့်တရားကြောင့်အကြောင်းတိုက်ဆိုင်လာလို့ဒါကံကြောင့်ခင်ဗျားတို့နော်လုံလဝရိယနဲ့ကြိုးစားညံဝရိယနဲ့ကြိုးစားတော့ကံကောင်းတော့ဒီနေရာလေးရလာတယ်အဲ့တော့ဒီနေရာမှာကုသိုလ်ဖြစ်ခွင့်တကယ်တော့ဒီနေရာမှာတချောင်းလုံးအကုသိုလ်ဖြစ်နေတာကိုတို့ကကုသိုလ်ဖြစ်ခွင့်လေးရတာဟောဖြောင်းဖြောင်းမလုပ်ရဘူးဘာဖြစ်လို့အကြောင်းမကောင်းလို့ဘာမကောင်းလို့မိုးကြီးပဲလည်းပြည့်သွားမတင်နဲ့လာတာကမေလဝူရှင်းလားအကြောင်းကောင်းမှအကြောင်းမှန်မှအဲ့တော့တဏှာဥပါဒံလက်အောက်ကိုပဲခင်ဗျားတို့ဝင်နေကြမယ်ဆိုရင်မှားပြီးရင်မှားပါပါအဲ့တော့သူတကာလက်အပြစ်တင်မလားအကြောင်းရင်းတွေ့အောင်ရှာမလားမရှာပါဘူးဘယ်သူနဲ့မပေါင်းအောင်တဏှာဥပါဒံနဲ့မပေါင်းနဲ့ဘယ်သူနဲ့မပေါင်းနဲ့ဘာနဲ့ဆင်ကျင်ရညာနဲ့ဆင်ကျင်အားလုံးကြည့်စမ်းကိုပိုင်တဲ့လူရှိလားမရှိပါဘူးကိုကိုကိုစီမံလို့ရလားကံအရာကိုစီမံလို့ရလားဒါကြောင့်ကံအရာမကြံရလောကအရာမကြံရသဗ္ဗညုတညာအရာမကြံရအဲ့တော့မကြံသင့်တာမကြံမဲနဲ့လှုပ်သင့်တာကိုလှုပ်တော့ဘာနဲ့ပေါင်းညာနဲ့ပေါင်းတဏှာဥပါဒံနဲ့ဘယ်သောအခါမှမပေါင်းပါနဲ့တဏှာဥပါဒံကြောင့်ချမ်းသာတယ်လို့ကျေနပ်သလားတဏှာမာနဒိဋ္ဌိကြောင့်ခင်ဗျားတို့ကိုချမ်းသာပေးတယ်လို့အဲ့ဒါကြောင့်ဖို့ဟာပုတ်သင်တဲ့ပေါင်းလို့ချမ်းသာရိုးထုံးစံမရှိသလိုပဲတဏှာဥပါဒံနဲ့ပေါင်းလို့ချမ်းသာသွားတဲ့ပုဂ္ဂိုလ်မရှိတဲ့အတွက်ဘာနဲ့ပေါင်းကြလဲအသေးမဥခင်ကဲဒါဖြင့်ကြည့်စမ်းခန္ဓာဘယ်နှပါဘယ်ချိန်ကြည့်ကြည့်မြဲတာတွေ့မလားမမြဲတာတော့ဖြစ်ပြီးတော့ကဲဖြစ်ပြီးပြတ်တာဘာသစ္စာသိတဲ့ဉာဏ်ကသေတာကနောက်ခန္ဓာမလာတာကသစ္စာဘယ်နှချက်ကိုเอ้ยแกโตตะสา4แจ่ตะเปญเนใกล้มาตาเลยตันตระวุฒด้วยมาลึกเกနိုင်มาဖြစ်တဲ့အတွက်မမိမလျော့မပေါ်ဆာသောတတိမလျှော့သောဇွဲလုံးလာဝရိယလက်ကင်ထားပြီးတော့ဒီဘဝဒီခန္ဓာမစွန့်ကြခင်ကလေးမှာမပေါင်းသည့်မပေါင်းအပ်သောအဓမ္မတရားများကရှောင်လွဲနိုင်အောင်ကြိုးစားအထောက်ကြပါစို့လို့တိုက်တွန်းရင်းနဲ့နားကြစို့ကဲအားလုံး15မိနစ်လောက်เนาะတရားရှုမှတ်အားထုတ်ကြပါအောင်ဆိုအရိယာဘုပြင်ပါဒီနေ့စကြိမ်တော့နောက်ကြပါတယ်10နာရီခွဲတော့မယ်ရမလားရပါပါဘုရားဟုတ်ပြီ10မိနစ်လောက်ပေါ့ကဲတိုင်းတ
dem lin khwe thai thai du dou thai thai nit the the lo thai thau thau kha ma ma tha kaung ma ma tha le phwa na phe she le ma thait chin thi tha me Timeline quit tie tie, do do tie tie, knit that low tie, do the karma mata, karma mata, left one of a shed, left my teaching tea time. That's why we are saying, Guru Majiga Gakan the car wet, Koda Samba. My bound him, my bound at all. Boko ne pong me lo. Be a seed that day, the yago. To tie your handy go hori. Tito Turagondo was in Duha. Ah, they were Naza, Balana, Bandita, Ninsa, they were na, Sure and I. Balanam might don't a yan it. Auntie would not, my bounty yabu. Might don't a yasura bali. Mimigo, akutu, pissi de yan. Kutu de yago, mapio, damn yet de yan. Kudo yema, pipin at de yan, alongo. Look out, show ya. Akudu go chipposi de diari, lo on shoyami. Bello a junkie son neve chip chip. Pure the mia zakaha, kudu zaga piami. Gondo zaga, mando zaga, a juicy dozaga. Lo the mia aloha, kudu a lo piami. Lo the mia aloha, kudu a lo piami. Mimi ye kaya ganjao, dabado poku, dabado tatawa. Masin ye siyabu, mapia si siyabu. Chandamia si demia siti aluhale. Kondo siti piami. Jiramia swabiashin kurumia jiga. Upon them, Mare, tu lado, digu, lado, yahanda bagu. A day what to go, song, beat or so mare. Na ba ba sana, tante we. Isanda tuka, made a deep. Koda kulan, ga gandawa. Galain ba be deep at the nan. Koda kulan. Pomyodo di Gaganda Gaganda lo sure Bukte ma Dukan chandago na ida di Ewa Ewa Mayata kedu Baba zana dandi we Baba makongo yuma do asui kimbone Pompo do di Isanda dukan Since it chandago na e de di e maya Adanan gogo galing piasi chendo papi di yao se e Magondo mesa sui kembone paumi de pokuha Poha potene paulo chanda maya na in the lobe Pedo akama chandago yama mahopu เมษวาพญาရှင်โกรมญาติก็สู้บาเลยเออป้าป้าสู้แล้วมะก้องต่ออสุยเข็มม้นสู้ล่ะเปลี่ยนป้าบะหิฏฐะก็ลาได้พกะก็ปุฏติงกูป้องเจมิวแท้อธิกะก็ตรอก้องโนเยนะลงตาตรอก้องโนเยสิทธิ์สิทธิ์วิญญาณมาป้องผ่อได้
တရားတွေဟာပုတ်တင်ထက်ကြောက်เสียကောင်းပါလေစိတ်ဝိညာဉ်မှာပေါင်းဖော်နေတာအဝိဇ္ဇာတဏှာဥပါဒံသူတော်ကောင်းတို့ရဲ့အသိစိတ်တွေကိုပိတ်ဖုံးပစ်တာအဝိဇ္ဇာအဲ့ဒီအဝိဇ္ဇာကိုပိတ်ဖုံးနိုင်အောင်အကူအညီပေးတာတဏှာတဏှာအားကောင်းစေတာဥပါဒံတဏှာနဲ့ဥပါဒံကချဲလဲပြီးတော့သာယေသမီးရေစီးပွားရေငါးပါးအာယုံကာမဂုဏ်တွေနဲ့လူချင်းတူတူသူချင်းမျှမျှဆိုတဲ့အကြောင်းပြချက်တွေနဲ့တန်တရာလုံးခိုင်းလိုက်တာအားချိန်မရှိနားချိန်မရှိသေးသေးတိုင်အောင်သူခိုင်းနေကုသိုလ်ဖြစ်ချိန်တန်တရာကလွတ်မြောက်ကြောင်းရှာဖွေအားထုတ်ချိန်မပေးခဲ့ဘူးအခုခေတ်ဒီကာလမှာကြည်ရင်အရိယသစ္စာတရားတွေဟာအလွယ်တကူနာကြားနိုင်တဲ့ထွန်းကားနေတဲ့ခေတ်ခန္ဓာအာယတနာဓာတ်သစ္စာပရိစ္ဆသမုပ္ပတရားတွေကြည်ကြည်ပြန့်ပြန့်လူတွေနားလည်နိုင်အောင်ဟောပြောသင်ကြားပြသတဲ့ဆရာသမားများမြောက်များစွာပေါ်ထွန်းပြီးတော့အလုံးကိုပညာအားကောင်းတဲ့ခေအဲ့ဒီခေကြီးမှာပဲမသူတော်တရားဟုဆိုအပ်တဲ့သူတော်ကောင်းတရားနဲ့ဆန့်ကျင်ဘက်ကာမဂုဏ်ကိုအားပေးတဲ့တရားတွေကာမဂုဏ်နဲ့ဆွဲဆောင်တဲ့တရားတွေသီလအာထုတ်ဖို့မလိုဘူးသမာဓိပွားများဖို့မလိုဘူးဝိပဿနာလုပ်နေဖို့မလိုဘူးတရားဆိုတာအာထုတ်เสียမလိုဘူးဆိုတဲ့အာဓမ္မတရားတွေကလည်းလွန်မှုပြီးတော့အပြိုင်လာတော့ဘယ်မှာသွားပြီးတော့ကွာခြားသွားပါသလဲဆိုတော့မကောင်းသောပါပအာဓမ္မတဏဥပါဒံနဲ့ပေါင်းမိတဲ့ပုံကိုယ်တွေကငကူကမှပြင်းရည်ခြင်းတန်တရာကထွက်မြောက်ဖို့ဆိုပြင်းရည်တယ်ကာမဂုဏ်ခံစားဖို့သာလုံလဆိုင်ကြတာဒီတော့လွဲမှားတဲ့တရားတွေကိုအလွန်ဝမ်းမြောက်ဝမ်းသာလက်ခံပြီးတော့အပေါင်းအသင်းမှားသွားလိုက်ကြတာကာမဂုဏ်အာယုန်တွေနဲ့ပဲအချိန်ကုန်ပြီးတော့ရရှိလာတဲ့ဘဝပါရမီတွေအခုတော်ကောင်းတို့ပါရမီဓာတ်ခံနေရှိကြလို့ဒါနပါရမီသီလပါရမီသစ္စာပါရမီဒိဋ္ဌံပါရမီအတီးတီးဖြည့်ခဲ့ကြလို့ဒီနေ့ဘုရားသာသနာနဲ့တွေ့တာတွေ့ပေမဲ့အပေါင်းအသင်းမှားရင်အပေါင်းအသင်းမှားရင်လမ်းမှားရောက်ပြီးတော့အရှုံးကြီးရှုံးအဆုံးကြီးဆုံးဒါကြောင့်ဘယ်သူပြောလို့မှနားမယောင်ပါနဲ့သီလဆိုတာစောင့်ထိန်မှုမပါဘဲနဲ့ဘယ်သောအခါမှမပြည့်စုံပါဘူးတမာတိဆိုတာပွားများခြင်းမရှိဘဲနဲ့ဘယ်သောအခါမှရင့်ကျက်မလာပါဘူးဒါကလောကနိယာမကြီးပါဒါကြောင့်ဘုရားရှင်ကိုရောမြတ်ကြီးကသမာဓိဘိက္ခဝေဘာဝေထသမာဓိသမာဓိကိုဘိက္ခဝေငါဤจิตတတပြည်များတို့ဘာဝေထပွားများကြသမာဓိကိုပွားကြသမာဓိကိုပွားကြဘာဝေတာဘဟုလိကတာဘောဇင်ကောတတိသင်္ခါတောဓမ္မနံဝိစီယောတထဟာဘောဇင်နေပွားကြမဉ္ဇဏ်နေပွားကြ၊ဖူဉ္ဇဏ်နေပွားကြ။အချိန်ပြည့်ဖုရားကအာထုတ်ဖို့တိုက်တွန်းနေတာ။အဲ့ဒီစကားလေးတွေကနားထဲမှာကောင်းစွာစွဲမြဲစွာမှတ်ယူထားပါ။အလိုလိုသူတော်ကောင်းဖြစ်သွားတာမရှိပါဘူး။အလိုလိုသူတော်ကောင်းဖြစ်ဆိုရင်ဘုရားသခင်ကအချိန်တန်တော့အကုန်ကယ်မှာဆိုတာနဲ့ဘာထူးအောင်မလဲ။ဒီတော့အာမထုတ်ဖယ်ရတဲ့တရားဘယ်တရားမှမရှိဘူး။နောက်လောကနိယာမမှာဘယ်လမ်းမှဖြတ်လမ်းမရှိဘူး။မှတ်ထားပါ။လောကနိယာမမှာ
လောကီပဲဖြစ်ဖြစ်လောကုတ်ပဲဖြစ်ဖြစ်ဖြတ်လန်းမရှိဘူးသူတော်ကောင်းတို့နားမလည်နိုင်တာကလောကအလင်းမှာလှုပ်ခါလက်ခါနဲ့ဝုံဝုံတိုင်းတိုင်းချမ်းသာသွားတာ။ဩသူတို့ဖြတ်လန်းကတက်သွားတယ်လို့ထင်တာမဟုတ်ပါဘူး။အဲ့ဒီလိုချမ်းသာကြောင်းအတိတ်ကဒါနမျိုးစိစိုက်ပျိုးခဲ့လို့သူ့လောက်ကိုမလူခဲ့လို့သူ့လိုကိုမစင်ကြဲခဲ့လို့သူ့စေတနာမျိုးကိုမှမရှိခဲ့လို့သူ့လောက်ကိုမချမ်းသာတာအဲ့ဒါအကြောင်းတရားတွေပဲဘယ်တရားမှအချောင်ရတဲ့တရားမရှိဘူးအသက်ရှည်တဲ့လူဟာအသက်ရှည်ချောင်းတရားတွေအားထုတ်ခဲ့လို့ဥစ္စာပေါ်တဲ့လူဟာဥစ္စာပေါ်ချောင်းတရားအားထုတ်ခဲ့လို့အချမ်းရံပေါ်တဲ့လူဟာအချမ်းရံပေါ်ချောင်းအားထုတ်ခဲ့လို့ဥစ္စာမွဲတဲ့လူဟာဥစ္စာမွဲချောင်းအားထုတ်ခဲ့လို့ယောဂပေါ်တဲ့လူဟာယောဂပေါ်ချောင်းအားထုတ်ခဲ့လို့အရာအလုံးဟာအကြောင်းကြောင့်ဖြစ်တဲ့အကျိုးတရားတွေကြီးပဲယခုဘဝယခုခဏမှာအကြောင်းမှန်အောင်အကြောင်းကောင်းအောင်ကြိုးစားကြအတိတ်တန်တရားတစ်ခွင်မှာလွဲမတဲ့အကြောင်းတရားတွေကြီးလုတ်ခဲကြလို့မပြည့်စုံတဲ့အကြောင်းမမှန်ကန်တဲ့အကြောင်းအဲ့ဒီအကြောင်းတွေကြောင့်အခုမှမပြည့်စုံတဲ့ဘဝမမှန်ကန်တဲ့ဘဝအကျိုးပေးတွေဗယံဗဒာနဲ့ဗယံဗဒာဘေးတင့်နေကြတာအဲ့ဒီလိုတရားကိုနားလည်ရင်မကောင်းသောအကြောင်းတရားတွေလုံးကမလို့ရဲတော့မကောင်းမှုဖြစ်ရမှာရှက်တယ်မကောင်းမှုဖြစ်ရမှာကြောက်တယ်ယခုဘဝအစင်မပြေမှုတွေဂျုံတိုင်းတကယ်တော့ရှက်စရာအတိတ်အကြောင်းမကောင်းခဲ့ပါလားတရားခဏနေပေါ်နေတာတရားခဏနေပေါ်နေတာအဲ့လိုရှက်ချင်းကြောက်ချင်းတွေနဲ့လွတ်မြောက်အောင်ယုံမှဘဝရဲ့အနှစ်သာရဟာသီလတမာတိပညာပဲသူတော်ကောင်းတို့ဥစဉ်တို့ကိုဒီတန်တရာဒုက္ခကထုတ်ဆောင်ပေးမှာသီလတမာတိပညာဆိုတဲ့တရားသုံးပါအပြည့်တခြားသောအပေါင်းအဖော်မရှိဘူးဒါကြောင့်တဏှာမာနဒိဋ္ဌိတဏှာဥပါဒအဝိဇ္ဇာတွေနဲ့ပေါင်းမဲ့အစားသီလသမာဓိပညာနဲ့ပေါင်းသီလသမာဓိပညာနဲ့ပေါင်းအပေါင်းအသင်မလွဲစီနဲ့အပေါင်းအသင်မလွဲကြစီနဲ့တတိလက်မလွတ်ပါစီနဲ့